စမြုံမြို့မဟုတ်ဓမ္မိသာနိုင်စသမထာနာစရိယာဆရာတော်ဥဒ္ဓမသာရစမြုံမြို့မဟုတ်ဓမ္မိသာဓမ္မအောင်ကြီးပေါ်လာ19ရက်8လ99ခုနှစ်ကိုနန်းနေပိုင်ဟောကြားဆုံးမတော်မူအပ်သောခန္ဓာပရိစ္ဆသမုပ္ပါသင်္ဍန်တရားတော်ဘိုင်းတရားပဲမကျက်တရားပဲနှလုံးသွင်းကျက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဤဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထူးထူးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်မဂုတ်ဆရာတော်ဘုရားကြီးဥပနိဗ္ဗာန်ဥထိတ်သာကြီးဘုန်းကြီးတို့နန္ဒပိုင်မှာကျေးဇူးပြုနေရဖြစ်တဲ့ခန္ဓာစေဓမ္မစေဖြစ်တဲ့ပရိစ္ဆသမုပ္ပါဒေနံကိုဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ဒီနေ့120ဆိုတာပရိစ္ဆသမုပ္ပါမှာမပါဘူးလားဒီအတိတ်ကြောင့်ချင်းရငါးပါးလို့ပြတာလားဒီကိုအပြင်အဝိဇ္ဇာသင်္ခါရသဏ္ဍာန်ဥပါဒေဘောဝသစ္စာနဲ့ဝိပါဏောဗာသစ္စာအမှုလည်းလားမြေစုပန်အကျိုးချင်းရငါးပါးဆိုတာလားဒီကိုအပြင်ဝိညာဉ်ဉာဏ်ရောသာသနာသာသနာဝိညာဉ်မြေစုပန်ကြောင့်ချင်းရငါးပါးကသဏ္ဍာန်ဥပါဒေဘောဝအဝိဇ္ဇာသင်္ခါရ၊ဒါအနာကယူချင်းရ၅ပါးကဝိညာဉ်၊ဉာဏ်၊သဏ္ဍာန်၊ခန္ဓာ၊ဝေဒနာ။ဒါ၅လေးလေး20ဆိုတော့တခြားလားချင်းရ20လား။အတိအကျောင်းကချင်းရ၅ပါး၊ပစ္စုပန်ယူချင်းရ၅ပါး၊ပစ္စုပန်ကြောင့်ချင်းရ၅ပါး၊အနာကယူချင်းရ၅ပါး။အဲ့ဒါကိုဆောင်ဖို့လင်္ကာနဲ့စပ်ထားတဲ့ဥစ္စာဘုန်းကြီးတို့ကဓမ္မလူဒီနေ့ဆိုရှိရဆိုတော့ဂိုင်းအားလုံးညီညီညာညာပူဇော်ရအောင်အဝိဇ္ဇာနဲ့တဏှာရင်ခံဥပါဒံကံကြောင့်ရုပ်နာပေါ်အပင်မမျိုးမျိုးမအပင်အမြင်မပြဆက်ဆက်သည်ဟံကံကြောင့်ဉာဏ်ရုပ်ဉာဏ်ရုပ်ကြောင့်ကံအဖန်ပန်ဖြစ်ပြန်မည်လျော်ဇမာစကြစသည်များကသင်္ချာပြုရင်စီရင်ပန်းစဉ်အကြောင်းရင်းကြောင့်လူနာများစွာသတ္တဝါတို့ဖြစ်လာရမှုမဟုတ်ဘူးဉာဏ်ဖြင့်ပြု၏ညောဒီဆောင်မှုလင်္ကာလေးဟာဘုန်းကြီးတို့တရားဓမ္မလေးခန္ဓာဖြစ်ကြောင်းနဲ့ဖြစ်ကျူးဒီအဝိဇ္ဇာနဲ့တဏှာရင်းကဥပါဒံကံကြောင့်ရုံနံဘောဆိုပြီးတော့ဒီခန္ဓာဖြစ်တဲ့ယုံနာဖြစ်ရတဲ့အကြောင်းဟာအဝိဇ္ဇာတဏှာရင်ခံပြီးတော့ဥပါဒံကံကြောင့်ယုံနာပေါ်တယ်။အပင်မမျိုးမျိုးမအပင်ဆိုပြီးအမြင်မပြတ်။ဒီကံကြောင့်နာယုံနာယုံကြောင့်ကံအဖန်ဖန်ဖြစ်ပြီးနေတာ။ဘယ်တရားဘယ်ပြမဘယ်တခုရှင်ကမှဖန်ဆင်းတာလည်းမဟုတ်တည်တောင်းတာလည်းမဟုတ်ဘူး။သူကြောင့်ဓမ္မကြောင့်သူသူဓမ္မဖြစ်တယ်လို့ကိုဉဏ်တဲ့မှာဒီဆောင်မုတ်လင်္ကာအတိုင်းနှလုံးသွင်းပြီးဆုံးပြနိုင်အကြောင်းပေါ်မှာဆုံးပြနိုင်ရင်တခြားသေးတာလားတန်တရားဝိသိကိစ္စသေးတာအကြောင်းထဲမှာပုဂ္ဂိုလ်သတ္တဝါမရှိရင်အကျိုးထဲမှာလည်းပုဂ္ဂိုလ်သတ္တဝါမရှိဘူးလို့ဒီပိုင်ပိုင်နဲ့ဆုံးပြနိုင်ရင်တခြားသေးတာလားတက္ကာယဒိဋ္ဌိသေးတာအကြောင်းဓမ္မကြီးအကျိုးဓမ္မတွေကိုအထယ်သဘောနဲ့မလိုက်တန်ပြီးတော့လည်းသတ္တရဒိဋ္ဌိမစင်ဘူးလားအကြောင်းဓမ္မကြီးခြုံညာတော့လေအကျိုးဓမ္မကိုဖြစ်ခွင့်မပေးဘူးလားဒါဖြင့်အကြောင်းကျတတ္တိသဘောဆက်ဆက်ပုံဉာဏ်နဲ့ရှင်းမြန်တော့လေဥစ္စေဒိဋ္ဌိမစင်ဘူးလားဒါဖြင့်ပရိစ္ဆသမုပ္ပါဆိုတာတခြားကိုရှင်းကြအောင်လုပ်တာလားဒိဋ္ဌိယူရှင်းကြအောင်လုပ်တာလားဒိဋ္ဌိယူရှင်းကြမှဘုရားဆုံးမှဖြစ်တဲ့မဲ့ကျင်ကိမ္မသာနဲ့ဒီဒုက္ခကတဲ့ခြုံရင်းတဲ့နိဗ္ဗာန်ကိုညာအဖြစ်မျက်မှောက်ပြုနိုင်မယ်နော်။ဒါဖြင့်အတိတ်ကြောင့်၅ပါးပေါ်ဉာဏ်ချင်းရင်ဝိသိကိစ္စသေးတဲ့ပြစ္ဆုတ်ပံအကျိုး၅ပါးထဲမှာပုဂ္ဂိုလ်သတ္တဝါစိတ်သုံးတဲ့သဘောကိုဉာဏ်နဲ့ဆုံးပြနိုင်တဲ့တက္ကာရီတိမသိဘူးလား။အတိတ်ကြောင့်၅ပါးတည်းပြစ္ဆုတ်ပံအကျိုး၅ပါးထဲကိုထဲသဘောနဲ့မလိုက်တာသိရင်သတ္တရဒိဋ္ဌိမစင်ဘူးလား။အတိတ်ကြောင့်၅ပါးကကျေစုပြုလို့ပြစ္ဆုတ်ပံအကျိုး၅ပါးပေါ်ရတယ်လို့အကြောင်းစုသတိသဘောဆက်ဆက်ပုံဉာဏ်နဲ့ရှင်းမြန်တော့လေပြတ်သွားတယ်ဆိုတော့ဥစ္စေရာယူယူလို့ရသေးလားဟောဒါဖြင့်ပရိစ္ဆသမုပ္ပါဆိုတာပရိစ္ဆသမုပ္ပါရကအကြောင်းပရိစ္ဆသမုပ္ပန္နကအကျိုးဒီအကြောင်းစုဆက်ဆက်ပုံဉာဏ်နဲ့ရှင်းမှသာလင်ဒိဋ္ဌိနဲ့ဝိသိကိစ္စအသိဉာဏ်နဲ့သိပြီးရင်အပွားဉာဏ်နဲ့ကြတော့
ဒီကိုပရိစ္ဆာသမုပ္ပါသူညာညာနဲ့ဖြတ်လို့ရမှာလားကိုညာနဲ့ကိုဖြတ်ရမှာလားဘုရားကိုတော်မြတ်ကြီးကသူပရိစ္ဆာသမုပ္ပါသူဖြတ်နိုင်လို့ဘုရားဖြစ်ရောက်တယ်လို့ကျန်တဲ့ဘုရားကြီးတပည့်သားဝိနည်းအားလုံးဟာလဲကိုဆံရဆံရပရိစ္ဆာသမုပ္ပါဖြတ်နိုင်ရင်ဒိဋ္ဌိပရိစ္ဆာသမုပ္ပါဖြတ်နိုင်ရင်သောတာပန်တည်တာပေါ့ဗျာဒါနာပရိစ္ဆာသမုပ္ပါဒီစင်ကြံအောင်ဖြတ်နိုင်နောက်ဆုံးရမ်းတာမဖြစ်ဘူးလားဒါဖြင့်ပရိစ္ဆသမုပ္ပါမူတည်ပြီးတော့ခန္ဓာညာရောက်အလုလုမှသာလင်ဘုန်းကြီးတို့တရားဓမ္မတွေပရိစ္ဆသမုပ္ပါဖြန့်လန်းရောက်မှသာလင်ဘုရားကြီးတပည့်သားဒီသောတာပန်တရားကအနာဂံဆိုတဲ့အရိယစခန်းတည်လန်းနိုင်မယ်လို့ဆုံးပြပါဒါဖြင့်ပရိစ္ဆသမုပ္ပါဖြတ်နိုင်တာဒီတခြားလားသမာဓိဋ္ဌိလားဟေးတမာကမင်္ဂနာဒိဋ္ဌိကမျက်နာပေါ့ဗျာအမြင်မှအမှန်မြင်ရမှဒီပရိစ္ဆသမုပ္ပါပြမှာအမှန်မြင်ဆိုတာကိုယ့်အရှိကိုကိုယ်ညာနဲ့သိတာအမှန်မြင်ပေါ့ကိုယ့်ရှိကတခြားလားခန္ဓာလားဒီအဲ့ဒီခန္ဓာပေါ်မှာအမှန်သိရင်တမာဒိဋ္ဌိဂိမ့်လို့ရှင်ဖြင့်ဘုန်းကြီးတို့တရားဓမ္မတွေကိုယ်ဆံရဆံရပရိစ္ဆသမုပ္ပါဒိဋ္ဌိပရိစ္ဆသမုပ္ပါပြအောင်ကျူးစမ်းနိုင်သောတာပန်စခန်းတက်လှမ်းနိုင်ပါပဲ။ကဏပရိစ္ဆသမုပ္ပါကိုစင်ကြအောင်ဖြတ်နိုင်ရင်ဉာဏ်သာဖြစ်မှာပဲ။ဟုတ်တယ်မဟုတ်လား။ဒါဖြင့်ဒီသမာဓိဋ္ဌိကဘုန်းကြီးတို့တရားဓမ္မကြီးသမာကမင်္ဂန္တဒိဋ္ဌိကမြင်တာအမှန်မြင်ပေါ့ဗျာ။ဘယ်ပေါ်မှာအမှန်မြင်မှာလဲဆိုရင်ရထားတဲ့ခန္ဓာပေါ်မှာအမှန်မြင်ရမယ်။ဘယ်ပေါ်မှာအမှန်မြင်ရမှာလဲ။ဒီဒါဖြင့်အမှန်မြင်မှာငါမျိုးရှိတယ်လို့ဆရာတော်ကဟောတာ။နံပါတ်1အမှန်မြင်ကကာမတဏ္ဍသမာဓိဋ္ဌိ။ကောင်းတာပြည့်ရင်ကောင်းကျိုးရတယ်မကောင်းတာပြည့်ရင်မကောင်းကျိုးရတယ်။ဒီသူအကျိုးပြည့်ကဘဝသမ္ပတ္တိဘောဂသမ္ပတ္တိရောက်ရဘဝမှာရှိတဲ့ဥစ္စာယရဏရွှေငွေပြည့်စုံတာဘောဂသမ္ပတ္တိဘဝသမ္ပတ္တိဆိုတာချွေရန်သင်ပင်ပြည့်စုံတာကိုဘဝသမ္ပတ္တိကံနဲ့အကျိုးပြည့်ယုံကြည်တဲ့ကာမတဏ္ဍသမာဓိဋ္ဌိအကြောင်းခံရင်ဘောဂသမ္ပတ္တိဘောဂသမ္ပတ္တိအကျိုးပေးတယ်သူကသာသနာ့ဘာမှလည်းမရှိဘူးလားသာသနာအတွင်းမှလည်းအဲသူကနှစ်မျိုးရှိတယ်နောက်ဒုတိယအချက်ကဇာနသမာဓိဋ္ဌိဒါကလည်းပရိစ္ဆသမုပ္ပါဒ်နဲ့ကြည့်ရင်အာနိစ္စာဘိသင်္ခါရပေါ့ဗျာဟိုတည်းကတော့ကံနဲ့အကျိုးပေးယုံကြည်တာပုံညာဘိသင်္ခါရနဲ့အပုံညာဘိသင်္ခါရအဲဒီတော့အနိစ္စာဘိသင်္ခါရဇံသမထအဘိညာဉ်နေရလဲဒီကောင်းကင်ပြန်မြေရှိုးနိုင်ရတော့လဲမြမပြီမှာလမ်းမဆုံးဘူးလားဟုတ်ပါဘူးအေးဒါပြင်ရင်ဘုန်းကြီးတို့တရားဓမ္မတွေဥသိလွတ်တယ်လမ်းပါရလားမပါဘူးသူကသာသနာ့ဘမှာလည်းရှိတယ်သာနာ့ဘမှာလည်းရှိတယ်ဟောနံပါတ်3ကဝိပဿနာသမာဓိဋ္ဌိဒီဘုံမကသင်္ခါရတရားတွေရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာဤသုံးပါးကိုအမှန်ကံမြင်နာသည်တခြားလားဝိပဿနာသမာဓိဋ္ဌိလားအဲသူကတော့သာသနာ့ဘာမှမရှိဘူးပြသာနာဖြစ်ကြမှရှိရဲ့ဒါဝိပဿနာသမာဓိဋ္ဌိသည်ဒီပရိစ္ဆသမုပ္ပါယာယီပြအောင်သူကမလုံနိုင်ဘူးလားအဲဒါကြောင့်သူသာနာတွင်သမာဓိဋ္ဌိဒါသာနာတွင်ရောက်နေရင်ဒီဝိပဿနာသမာဓိဋ္ဌိဂိမ့်မှသာနာ့ဘုရားအစ်ဖြစ်မယ်နော်အဲနောက်နံပါတ်4ကမက်ကသမာဓိဋ္ဌိဆိုတာလောကုတ္တရာမက်ဘုရားခန္ဓာလည်းစွန့်တယ်ကိလေသာလည်းသတ်တယ်နိဗ္ဗာန်လည်းမြင်တယ်သူစွန့်ရည်သတ္တရာပေါ့ဗျာခန္ဓာလည်းသူကဒုက္ခသစ္စာလည်းပိုင်းခြားပြီးသူကမစွန့်ဘူးလားကိလေသာဆိုတဲ့သမုဒယသစ္စာလည်းမပဲ့သတ်ဘူးလားဒီနိဗ္ဗာန်ဆိုတဲ့និရောဓသစ္စာလည်းသူမျက်မှောက်မပြုဘူးလားဟောသူကသုံးကိစ္စလုပ်တယ်ဖလသမာဓိဋ္ဌိဆိုတာကမပြီးရင်ဖုံးွာတာအထူးအထောက်ရတာမဟုတ်ပါဘူးဖလသမာဓိဋ္ဌိဆိုတာကသူကတော့ခန္ဓာစွန့်ဖို့မလိုဘူးကိလေသာကိုတစ်ဖန်ငြိမ်းအေးအောင်လုပ်ပြီးတော့ပရိသေအကျိုးဝိရိသိမ့်ပြီးဟေးမက်နောက်ကလိုက်တဲ့ဖုံးွာတစ်မျိုးဝိပဿနာနောက်ကလိုက်တဲ့ဖုံးွာတစ်မျိုးသူကလည်းနိဗ္ဗာန်ကိုအကျဉ်းများစွာမြင်တာပဲဒီတော့ကာမတဏ္ဍသမာဓိဋ္ဌိစွာရည်ကြောင့်ဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေသာနာတွင်မရောက်ဘူးလားရောက်ပါဘူးဒီသူ့လည်းမပင်နေဗျသူကျိုးလည်းမသားရနဲ့သူပင်လိုက်ရင်လည်းနိဒမိစ္ဆာဒိဋ္ဌိဝင်လာမယ်သူကျိုးသားရရင်လည်းကျိုးတို့ကာမဒုက္ခဏိကလံရောက်ပါမယ်ဒါသေချာမှတ်မှတိုးပြောပါလား
ဥပေလိုက်ရင်လည်းနိယတမိစ္ဆာဒိဋ္ဌိအကြောင်းပဲတဲ့အာယုတုကဒိဋ္ဌိအကျိုးပဲတဲ့နတ္တိကဒိဋ္ဌိအကြောင်းအကျိုးနှမျိုးစလုံးပဲတဲ့အာကရိယဒိဋ္ဌိနိယတမိစ္ဆာဒိဋ္ဌိဆိုတော့သံသယအသင်ကိုဘယ်ပြားပွင့်ပွင့်တိုက်သွားတာပဲရှိတယ်သူ့မှာကျွင်းရည်လူရည်ရှိရလားရှိပါဘူးအေးသူ့ကျိုးပြီးသာယာလို့ရှိရင်သူ့ကျိုးပြီးကဘုံဝသံပတ္တိဘောကသံပတ္တိလို့လားဆိုတာခန္ဓာလွတ်ကြလားမလွတ်တော့ဘာသစ္စာနဲ့နေရတော့ဒုက္ခသစ္စာသာယာနေရင်တော့သမုဒယသစ္စာပြန်လာမှာပေါ့သမုဒယသစ္စာပြန်လာရင်ဒုက္ခပဲပြန်ရမယ်ဆိုတော့မဲ့ကဘုံခွင့်မရတော့ဒါကြောင့်သူကျိုးပြီးကိုလည်းယုံကြည်ရမယ်သူကျိုးပြီးမသာယာနဲ့သူအကြောင်းကျိုးဆက်ပုံတော့ယုံကြည်ဒါမှမယုံကြည်လို့ရှင်လည်းနိယတမိစ္ဆာလေးတည်းကဟုတ်လားတချို့တချို့မှာကံနဲ့ကျိုးပြီးမယုံကြည်ပဲနဲ့ပုဂ္ဂိုလ်ယုံကြည်တာတွေမရှိဘူးလားရှိနေအဲဒီအဲ့ဒီပုဂ္ဂိုလ်ယုံကြည်တာဟာနိယတမိစ္ဆာလေးတည်းကိန်းတာပဲဒီပုဂ္ဂိုလ်တွေကတော့ဘုရားတော်ပြောသူတည်သွားတဲ့လမ်းတော်မရှိဘူးဒုက္တိပဲသွားတော့တာပဲဒီကံနဲ့ကျိုးပြီးယုံကြည်တဲ့ကာမတက္ကတာသမာဓိတည်းကတကယ်ယုံကြည်တဲ့ပုဂ္ဂိုလ်ကြတော့အကုသိုလ်မရှောင်ဘူးလားရှောင်ပါဘူးကုသိုလ်ကြတော့မကျူးစားဘူးလားသို့တော်ရတဲ့ဘဝကြတော့ဘဝသံပတ္တိကြတော့သာယာနေကိုရတဲ့အကျိုးကြီးလေးကိုသာယာနေတော့ကာမတုခာလိကလံညောလံပေါ့ဗျာဒီဘဝနဲ့နောက်ဘဝဘဝကောင်းစားရေးကလူလာတယ်ဒါကြောင့်ကာမတက္ကတာသမာဓိတည်းကသတ္တရဒိဋ္ဌိလို့သက်္ကာဒိဋ္ဌိလို့မဆုံးနိုင်ဘူးဗျာရှင်းရလားဒါပြန်ကံနဲ့အကျိုးပေးလို့ယုံကြည်ယုံနဲ့ဟိုတည်လွတ်တဲ့နေရာရောက်မလားရောက်ပါဘူး။ဟေးကိုတော့ကုသိုလ်ကျိုးပေးရင်ဒုက္တိရောက်တယ်ဆိုတော့လည်းခန္ဓာပါးပါးတဲ့အတွက်ဒေါက်တာကြီးဟိုဝဲနာဝဲတည်ဝဲလွတ်ပါမလားလွတ်ပါဘူး။ဘုလို့ကောင်းဟောဒီဇာနာသမာဓိကြီးခင်ဗျားတို့အထင်ကြီးနေတယ်။ကောင်းကင်ညာမြေရှုနိုင်တဲ့သူတော်ဘာစိတ်ကြီးတယ်နောက်ကဘာဖြစ်တယ်ရှေ့ဘာဖြစ်လိမ့်မယ်။ဒီဇာနာသမာဓိကြီးဓမ္မနောက်ဆုံးဓမ္မပြီမှလမ်းဆုံးမယ်။ဘုန်းကြီးတို့ဘုရားလောင်းလေးမွေးစာမှာသုံးတော်ရဏတို့မေတော်မာရတို့ကိုကိုဝယ်ဒီဝိလာရည်စည်ကြီးမလာဘူးလားဟဲ့ဘုရားလောင်းလေးမွေးရဆိုတော့သုံးတော်ရဏမင်းကြီးကသူတို့ကိုကိုွယ်တဲ့ဒီဝိလာရည်စည်ကြီးကကောင်းငင်ပြမြေရှိုးနေတာဟုတ်ပြီဘုရားမပွင့်ငင်ကဒီဇာငမားတွေပဲသူတို့ကိုကိုွယ်ကြရတာရှိကြကြအဲ့တော့သူတို့သားလေးဘုန်းကြီးအောင်အသက်ရှိအောင်ပေါ့ဗျာအဲဒီဇာနာသမာဓိတိသမာဖြစ်တဲ့ဒီဝိလာကိုဘုရားအလောင်းလေးပဲရှိသေးတယ်နော်ယသပဲရှိသေးတယ်ဘုရားသတိဉာဏ်ကိန်းရမယ်ခန္ဓာလည်းဖြစ်တယ်သူသားနဲ့လောကမှာပူဇော်ခံရမယ်သူတော်ကသူကပူဇော်နိုင်မပူဇော်နိုင်ဘူးသူတော်ပူဇော်ရင်အပူဇော်ခံရတဲ့ပုဂ္ဂိုလ်ကခေါင်းရှစ်စိတ်ကွမ်းမယ်လို့ဆရာတော်ကမိန့်ရှိထားတယ်အဲဒီမှာဇာနာသမာဓိတိသမာကြီးဟာဘုရားလောင်းလေးတွေ့တော့ရည်လဲရည်တယ်ငိုလဲငိုတယ်ဆိုတော့ဇတ်ထုတ်မလာဘူးလား။ဒါရည်တာကတော့ဧကံဘုရားဖြစ်မဲ့ပုဂ္ဂိုလ်တွေ့ရလို့သူဝန်းတာ။သို့တော့သူဘုရားဖြစ်မဲ့အချိန်ဆိုတော့သူကတက်ကမနေမှမနေပဲနဲ့။ဟိုကကမှမွေးစားဆိုတော့ဘုန်းတော်ကဘုရားဖြစ်ဖို့ဟာအများကြီးလိုသေးတယ်။နောက်35နှစ်လောက်ရှိမှဘုရားဖြစ်မှာ။ဟုတ်။အဲဒီတော့29နှစ်တော့ထွက်ပြီး35ကြာမှသဗ္ဗညဉာဏ်ကိမ့်မှတစ္ဆာတရားဟောနိုင်မှာ။အဲ့ဒါသိလိုက်တော့ငါပြန်ငါအလုပ်ကကျွန်ပြီအရှုံးကြီးရှုံးပြီဆိုပြီးငိုရှာတယ်ဒါမထိုက်တဲ့ပုဂ္ဂိုလ်ကတော့ထားပါတော့ခုဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မတွေ gain မဉ္ဇဏ်ဘုံညာတကယ်ကျူးစမ်းရင်တကယ်မရနိုင်ဘူးလားရနိုင်ဘူးများတို့မေတ္တာဘုရားဖြစ်တဲ့ပိစံဏ္ဍိယကံလွတ်တဲ့ပုဂ္ဂိုလ်မှမြအကုန်ရနိုင်ပိစံဏ္ဍိယကံဆိုတာဘုရားသွေးစင်းတယ်အောင်လုပ်ရင်ဘယ်လိုမှအထုတ်လို့မရဘူးကံကြီးထိုက်သွားတာဟုတ်လားဘုရားသူစင်းတရားလုံးမယ်ယန္တာသတ်ဘူးမယ်အမိသတ်မယ်အဖသတ်မယ်ညီညွတ်နေတဲ့ဇံဃာတွေသင်ခွင့်အောင်လုပ်ရင်ဒီကံကြီးထိုက်သွားရင်အဲဘယ်လိုပဲအာထုံညာတော့လဲမဲ့ညာပုံညာမရနိုင်ဘူးဒါကြောင့်ပိစံဏ္ဍိယကံငါမဲ့ကိုကန့်ွက်တာအဲဒီတော့ဒီဇာနာသမာဓိဒီသမာဟာကံဘုရားလောင်းဘွားတော်ကတောထွက်သားတော့အာလာယတို့ဥရကတို့နဲ့ဇံမနီးတော့ဟာဘူးလားအေးလောကီမှာတော့ဆရာရှိတယ်နော်သစ္စာသိတဲ့နေရာမှာတော့ဆရာကျင်းတာအဲဒီတော့သူဘုရားဖြစ်လို့ဒီပုဂ္ဂိုလ်ကြီးကြည့်လိုက်တဲ့အခါတယောက်က9ထဲစောပြီးသေးတယ်တယောက်ကတည့်ထဲစောသေးတာရှုံးမီကဘာပေါင်းများစွာနှိမ့်မဟုတော့ကဘာပေါင်းကဘာကိုချီရှုံးသွားယုံသာရှိရင်နာမရှိနာသာရှိရင်ယုံမရှိတော့အတိညာတ္တတို့အာယုဘဘုံတို့ရောက်သွားတော့
တရားနာခွင့်မှမရပဲတရားနာခွင့်မရှိတဲ့အတွက်သူတို့မှကြိုရစ်လူရည်ရှိသေးလားမရှိတော့ဘူးခုခင်ဗျားတို့ဇာနာသမာဓိတရားဟုတ်လားအာဘယ်သူကဘာဝိဇ္ဇာတဲ့ညာဝိဇ္ဇာတဲ့သူကအာနိစာပိသင်္ကာရမဖြစ်ဘူးလို့ဘုန်းကြီးတို့မပြောဘူးဘလူအုပ်ချုပ်လို့ဝိဇ္ဇာပစ္စယအာနိစာပိသင်္ကာရကဘာသစ္စာလဲကဲအဲ့ဒီပုဂ္ဂိုလ်တွေကကိုယ်ကိုယ်တိုက်ကြလားဘုရားဘာသာဖြစ်ရင်တော့ယရဏသုံးပါးပဲကူးကွယ်ရမယ်။ဘုရားယရဏ၊တရားယရဏ၊သံဃာယရဏပဲရှိတယ်။ဝိဇ္ဇာယရဏလည်းမရှိဘူး။ဘုရားခန္ဓာတော့လောကီဘက်ကအဲတချို့လိုက်စားတဲ့ပုံကိုယ်တွေဟာအာထွက်ရပေါ့။ဘယ်ထွက်တယ်တော့မသိဘူးပဲ။သူတို့ဟာသူတို့တော့ထွက်ရပေါ့နေတာပဲ။စဉ်းစားဒီပရိစ္ဆေသမှုမှနဲ့ချိန်လိုက်မှအာနိစာပိသင်္ခါရဝိဇ္ဇာပစ္စယအာနိစာပိသင်္ခါရတခြားလားသမှုရသစ္စာလားသမှုရသစ္စာဆိုဘုရားကပေးရမှာဓမ္မစကြာတရားဥမှာဘာတ္တပကိစ္စနဲ့ပေးရမယ်ကွာမေကသစ္စာလားဘာဝိတ္တပပွားများရမယ်ဘုရားဟောတာဘုရောသမှုရသစ္စာတောင်ကိုးကွယ်နေတယ်အာကိုးနေတယ်ဆိုတော့မေကသစ္စာလုံးလုံးကိုကွယ်တော့တာစဉ်းစားခင်ဗျားတို့ဟောလားပုဂ္ဂိုလ်ကြီးပွားရင်အဲလိုက်တဲ့ပုဂ္ဂိုလ်ကအဲ့ဒီပဲလိုက်ညားတယ်နော်ခင်ဗျားတို့ဒီဇာနာသမာဓိတိမဟုတ်တဲ့ဟောလာခင်ဗျားတို့အုံဆွဲတာတွေဟာဇာနာသမာဓိတိလည်းမဟုတ်ဘူးဗျဒီပုဂ္ဂိုလ်တွေခင်ဗျားတို့ကြည့်ဟာတချို့ကအပြည့်ရှိလို့သတ်ခံရတဲ့ပုဂ္ဂိုလ်တွေလည်းပါတယ်ဥဖိုးကြရည်တဲ့38မိနစ်မှကြည့်ရအောင်ဘိန်းချူတဲ့လူရဲ့သေးသောကျူးတဲ့လူရဲ့အဲ့ဓာရင်းပါတယ်အဲ့ဒီစာကိုသိမ့်တာလည်းရှိတယ်တချို့ကပြောရင်ဟောဒီမဲ့ဖတ်ကြည့်ကွာဖတ်ကြည့်ပြင်ကပြန်ပြီးအဲ့လိုလုပ်ရတယ်ဒီတော့ဘုန်းကြီးတို့တရားဓမ္မတွေကံနဲ့ကြိုးပြီးယုံကြည်ရင်အေးဒုက္ခတိတော့သူကြောက်တယ်ဒုက္ခတိကြတော့သူကကြိုက်တယ်ဗျာကံနဲ့ကြိုးပြီးယုံကြည်တဲ့ပုဂ္ဂိုလ်ကဒုက္ခတိတော့ကြောက်တယ်ငရေတရိစ္ဆန်ပြိတ္တာသူကပေလိဘုံကြတော့ကြောက်တယ်ဟိုလူပြင်းနှပ်ပြေကြတော့သူကကြိုက်ပြန်တယ်ဗျာတခုကြိုက်ဖြစ်တယ်ခန္ဓာရရင်ဇာတိရရင်ဇရာဗျာတိမရဏကလွတ်ပါမယ်အေးတခုစလုံးမကြိုက်ရမှာသစ္စာနဲ့လျော်တဲ့ညာကွဲသွားတော့ကံနဲ့အကျိုးပေးလောက်တဲ့ယုံကြည်တော့တခုကြိုက်ဖြစ်တဲ့တွေ့သမှုရသစ္စာလန်းဆုံးပြီဗာသစ္စာရတာကျေနပ်တယ်အေးဒုက္ခသစ္စာဒါပရိစ္ဆေသမုပ္ပါဒ်နဲ့သစ္စာနဲ့ကြမှာအကွက်ကြပြောလို့ရတယ်နော်ရမ်းမပြောနဲ့ရတဲ့ကြွားထဲမှာကိုသိတော့သွားမပြောနဲ့ပြောရင်ခင်ဗျားတို့အကုန်ညံဖြစ်မယ်ဥိတော်ကြတော့ကိုတရားနာသွားပြီးအိမ်ရောက်တဲ့အခါမှာကိုအိမ်လူအိမ်သားကိုဖြည်းဖြည်းချင်းပြောဇွတ်အဲ့ဒါတွေကဒီလူတွေမမှန်ဘူးဆိုဝုန်းဆိုသွားမလုံးနဲ့အကုန်လုံးငါဘာမောက်ကုန်မှာငါကလည်းအိမ်မောဆင်းပြရမယ်ဗျာသူတို့သဘောပေါက်အောင်ပြောနိုင်မှာဟိုအမေရိကတော်ကအမလီကိုမောင်မြင့်ဝေဆိုတဲ့ကောင်ကဗမာပြည်ကထွက်သွားတော့သူ့မှာလိုက်ကင်သွားတယ်မှာရုပ်ကဗျာအင်းတွေကိုနဲရတယ်မဟုတ်ဘူးချထားရည်လားအဲ့ဒါသူကတရားထွက်သွားတော့ပင်ဒီအင်းကြီးနဲ့ဗာနဲ့ခေါင်းပေါင်းနဲ့ဆိုသူ့ဘေးရင်ဆရာမှတ်လို့သူကလည်းလူခဲခါလွန်တော်တဲ့ကောင်ဟောတာပဲဘေးရင်ဆရာလှုပ်ပြီးသူခရီးစဉ်ရအောင်ယူသွားတာပဲပြီးတော့ကျမဂျပန်သွားပြီးပညာသင်အဲ့ဒီဂျပန်ကမှအမေရိကန်ရောက်ပြီးတော့အဲ့ဒီကျတော့ဘုန်းကြီးဟောတော့အရှင်ဘုရားတပည့်တော်တော်တော်အားကိုးထားတာအရှင်ဘုရားလှူပါတယ်ဆိုရင်သူ့လက်ကင်မော်လေးလာပြီးတော့ဖြန့်ပြီးတော့နေရမဟုတ်ဘူးတတော်တော်ပတ်လည်တော့ရှိတယ်။ခါထားရတဲ့အင်းဒီဘာရီမှန်းမသိမင်းကဘာရီတုံးကတော့ပြောစမ်းပါမယ်။မသိဘူးလေတဲ့သူများကကောင်းတယ်ဆိုယူထားတာပဲ။အမေဟိုမှာရှိတယ်ရမဲမာဂရီလည်းရှိတယ်။ဟိုမှာအမေဘယ်လိုလိုများသူတို့ဆောင်းစင်းပြီးယူသွားကြတယ်မသိဘူး။အဲ့ဒါတွေလားဆူကြတယ်မဟုတ်ဘူးငါကမင်းတို့ရှင်းလာနေပြောတာမေတ္တာဘူတာကွာတစုံတစ်ခုသောမမှန်တဲ့အယူမှန်တယ်လို့ယူထားရင်သစ္စာနဲ့လျော်တဲ့ညာမရဘူးလို့အင်္ဂုတ္တပါဠိတော်မှာဘုရားကိုယ်တော်မြတ်ကြီးကဟောထားလို့ငါသင့်ပြောတာပါလို့မင်းတို့ပိုင်မပင်တော့လို့ငါပယ်လို့ရှင်တော့အမိုက်ပုံးနဲ့ထင်ပါလို့သူတို့လားအကြတယ်ဘုံလို့အမိုက်ပုံးနဲ့ထင်လိုက်တယ်ကဲအမိုင်ပုံးသွားစောင့်ရတော့ဆိုပြီးအမိန့်ပြန်နန်းထုတ်လိုက်ရတယ်ခက်တာ
โอ้ယောက်ျားတွေမှာတချို့ဟောလက်တွေကြီးလိုက်နေတန်လုံးလက်စုပ်ကလေးတွေရှိတယ်။မဖြစ်မယ်ညာဖြစ်မယ်။အဲ့ဒါခင်ဗျားတို့အာဟုလွဲတာပဲဗျာ။ကံနဲ့အကျိုးပေးတိုင်းဖြစ်နေတာ။ဘယ်ဒီတကယ်လားသူတို့ကစောင်းမနိုင်မယ်ဆိုရင်ခင်ဗျားသုံးပင်ရလူတွေသုံးတတ်တယ်ပြောင်းလို့ဘုမဟုတ်တက်ကြဲကောသုံးတတ်တိုက်တဲ့တာသူတို့ကဆောင်မလာလားသူတို့ကမရလာလားမသွားတာတရားရှိတဲ့ပစ္စည်းမသွားတာအဲ့ဒါမလည်းဖြစ်တော့မယ်သူတို့မတော့ညာကောတော့ပြောလို့ပဲရှိတဲ့ပစ္စည်းလေးဟဲမသွားတာဒါလေးတွေကဘယ်လိုပဲညာဆိုမသွားတာညာတော့မတော့မလည်းဗျသူတို့ကမခဲ့တာမဟုတ်ခင်ဗျားတို့ဆရာရှိတဲ့ပစ္စည်းမသွားတာအုံမြောင်းမြတော့ကဒီလိုပဲတရားပွဲရတဲ့လူစီတဲ့အားထုတ်တဲ့လူကလည်းများတယ်အမလီမုတ်ဆေမွေးနဲ့ဘာနဲ့ကြာနာနာခေါင်းပေါင်းနဲ့ကိုယ်ဝင်အားထုတ်ကြရရောငါတည်းကတော့နှစ်ယောက်သုံးယောက်တော့ပါလိမ့်မယ်ထင်တယ်ပါလိမ့်မယ်ထင်တယ်ကြည့်ကြည့်နေတခေတ်ကိုပါပါတာကပ်ပြီးတခါလဲဆွဲပါတာဆိုတော့သူကဆွဲလို့လွယ်တယ်လीဒီကဟာဦးလိုက်နာလိုက်သေးလိုက်ဆိုတော့ဒီဦးလိုက်နာလိုက်သေးလိုက်ကသိကြကျင်တာမှမဟုတ်ဘူး။ဘုရားဘယ်လိုကြည့်ပါမယ်ဘယ်လိုချမ်းသာမယ်ဘယ်နဲ့ညနဲ့ဆိုရင်အလုံးခက်တယ်နော်။ဒီတော့အဝိဇ္ဇာပစ္စယပုံညာပိသင်္ခါရကံနဲ့အကျိုးပေးယုံကြည်လို့ကုသိုလ်လုပ်လဲအဝိဇ္ဇာအုပ်ချုပ်တဲ့ကုသိုလ်မှညတခြားလားသမှုရိယသစ္စာလား။သမှုရိယသစ္စာဆိုရင်နိရောဓသစ္စာကျေစုပြုမှလားဒုက္ခသစ္စာကျေစုပြုမှလား။အာဒါကြောင့်သမုဒယသစ္စာလမ်းဆုံးပြီးဒုက္ခသစ္စာခမားတို့ကြိုက်နေတာကံနဲ့အကျိုးပေးကမ္မတက္ကတာသမာဓိဋ္ဌိလောက်နေဆိုကြိုက်နေကြသစ္စာနဲ့လျော်တဲ့ဉာဏ်ရမှာအာသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်နေလားဒုက္ခဘုရားကပိုင်ပိုင်နဲ့နဲ့သိအောင်လုံးမှာဒုက္ခကြောင့်ကြနိဗ္ဗာန်နိရောဓသစ္စာမျက်မှောက်ပြီးပါမှာဟူဒုက္ခအတိဖက်တာတော့ဘယ်နဲ့လုံးမလဲခိုင်းစဉ်းစားဒါကဒီနေ့တော့ရဲရဲလေးပြောရမှာဘူး။ဗျာဒီနေ့ရှေ့ရမြောက်ဖြစ်သွား။အဲအာနိစာဝိသင်္ခါရဆိုတဲ့ဇန်သမထအဘိညာဉ်လေး။ကောင်းငင်ပြန်မြေရှိုးနိုင်တဲ့သူတို့ဘာစိတ်တည်တဲ့နောက်ကဘာဖြစ်တယ်ရှေ့ကဘာဖြစ်တယ်။ဒီဇာနာသမာဓိတွေကြောင့်ဒီဝရကအဲဇန်ကသင်ခွဲ့သွားတာဖယုံတိုင်းလုတာ။ဟိုဒီဝရကဟိုအစာသမင်းသားလေးသွားစီယုံတာ။မွေရီလည်းပဲပတ်ပြီးတကယ်ကောင်းငင်ဆင်းလာ။ဟာသိတကူကြီးတဲ့ပုဂ္ဂိုလ်ပဲ။မူရီကလည်းလည်းပဲပတ်ထားတော့အဲဒီမှာတကူပြစီရင်လိုက်တာတခါလေကိုရမဲ့မဲ့ညာဘုံညာဆုံးရှုံးနေပြန်အဖဗိန္ဒာမင်းကြီးသူကသောတာပန်သံဃာတော်အရိယာအဲ့ဒါတခါလေဓာခွဲပြီးဆက်ပက်တတ်တာဒါခါတဲ့လူကတော့ဝေကျွေးဆရတာပေါ့ဗျာပြုတဲ့လူကအစ်စ်ပေါ့ဟုတ်တယ်မို့လားခါတဲ့ပုဂ္ဂိုလ်ကတော့တခြားလားဝေကျွေးဆရတာလားညတာတဲ့ခန္ဓာဝိပါကဝေဒုက္ခသစ္စာဟုတ်ဗျာသာဝေကျွေးဆရတာပေါ့ပြုတယ်လို့ရအစ်ဆိုတော့တခါတည်းသူ့မှာမဲ့ညာဘုံညာကန့်ကွက်ပြီးနောက်ဆုံးလောကဘုံမြင်ကြီးရောက်တာအမှားတော့အဝိဇ္ဇိရောက်ဘူးသံမညာဖလတ်တော့ခေါ်တဲ့အချိန်မှာတရားရဲ့ကျေးဇူးကြောင့်နည်းနည်းသက်သာတဲ့လောကဘုံကြီးဟူတဲ့မှာအနှစ်3000ရှိမှအောက်နှခမ်းနေပြီးအောက်ရောက်မှာအောက်ကနေပြန်တဲ့အနှစ်3000ရှိမှအပေါ်ရောက်မှာအခုဆင်းလို့ဇာသဘုရားကိုတော်တိုင်းမိတ်ရှိတာဒီဝရကြတော့အရှင်လက်လက်ကိုမြည်မြူတာဘုရားသွေးစင်းတရားလုံးတဲ့ပုဂ္ဂိုလ်ကိုကံကသင်ခွဲတာစဉ်းစားဒါကြောင့်မကောင်းတဲ့ကံတော့ခင်ဗျားတို့ကြောက်တယ်ကောင်းတဲ့ကံကြတော့ကြိုက်တယ်ဆိုတာဒါကမ္မတက္ကတာသမာဓိတိလောက်ရှိရင်ဒီဥစ္စာပဲကြိုက်ဒီလိုပဲဖြစ်ရမှာမကောင်းတဲ့ကံကြောက်မယ်ကောင်းတဲ့ကံကြတော့ကောင်းတဲ့ကျိုးပေးကြတော့ကြိုက်မယ်ဆိုတော့ကမ္မတုခန္ဓိကလည်းရောက်သွားတာဟုတ်ရဲ့ဘုရားကမျိုးစိမှာပြိပရာမက်ခင်လန်တည့်ရမယ်ပြောတာကံနဲ့အကျိုးပေးကအဲတခုကြိုက်ဖြစ်အမှနှစ်ခုစလုံးမကြိုက်ရမှာဘုရားကကြည့်လေနမကာယကြတော့ကုသလာကုသလံဇာဟံဝတိလည်းကုသိုလ်လည်းငါစွန့်နေကွအာကုသိုလ်လည်းကံစွန့်နေငါကံပြတ်လို့ဘုရားဖြစ်တာလို့ဆိုတာလားဘုရောကျိုးတို့ကကံနဲ့အကျိုးပေးလူသွားရရင်တပည့်နွားသွားရလက်မင်းလိုက်တယ်လို့ဆိုဘိုးကလေးကိုအာရကထိမ့်ပြီးလို့အမြဲတမ်းသူကစောင့်ရှောက်နေတယ်လို့ဒီလိုယူရင်ကမ္မဝါဒီတတ္တရဒိဋ္ဌိလို့မဟုတ်ဆရာတော်ဘုရားကြီးဟောတယ်စဉ်းစားသူကြောင့်ကျိုးတာတိတ်တို့သိပြီသိဖို့လိုတာသူ့ကိုအာကိုလို့ရပါမလားမရဘူးခင်ဗျားတို့ကုသိုလ်ကံအာကိုရတော့သုတိရောက်မယ်ဗျာသုတိရောက်ပြီဒိဋ္ဌိမပြောရင်ပြန်ကြမှာပဲမကြဘူးလားကြမှာ
အဲဒီတော့သာနာသမာဓိဒီသမားတွေကလည်းဟိုမှာအာရယတို့ဥရကတို့ဟိုမှာရုပ်သာရှိနာမရှိနာသာရှိရုပ်မရှိဆိုတဲ့အသိဉာဏ်တို့အာယုဘဘုံလိုရောက်တော့တရားနာခွင့်မှမရဘူး။တခါတည်းကဘာချီးပြီးတော့အဲ့ဒါနေအောင်မယ်။ဒါတော့ကျွတ်တန်းဝင်မယ်လို့ဘယ်ဖရားမှမဟုတ်နိုင်ဘူး။အဲဝိပဿနာသမာဓိဋ္ဌိဒီဘုံမကသင်္ခါရတရားကြီးရုပ်ကလည်းသင်္ခါရတရားနော်ကံစိတ်ဥရဟာအကြောင်းလေးပါးကပြုပြင်တာပြုပြင်လို့ပေါ်လာတဲ့တရားတခြားလားသင်္ခါရတရားလားခိုင်းခင်ဗျားတို့ဉာဏ်စိတ်ကြားစိတ်နာစိတ်စားစိတ်ရာနာကောင်းစိတ်တွေးစိတ်ကြံစိတ်ရတယ်အာယုံတော်ရကပြုပြင်လို့သူလည်းတခြားလားသင်္ခါရတရားလားခိုင်းဒါကြောင့်ဘုရားကသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မအနတ္တအဲ့ဒီသင်္ခါရတရားကိုမင်းတို့ပုဂ္ဂိုလ်သတ္တဝါမလုံးနဲ့ကသဗ္ဗေဓမ္မအနတ္တအကြောင်းကောအနတ္တအဝိဇ္ဇသင်္ခါရကကောအနတ္တဖြစ်လို့ရတဲ့ခန္ဓာ၅ပါးကလည်းအနတ္တပဲအဲ့ဒီတော့ဒီအနိစ္စဒုက္ခအနတ္တဆိုတာရှင်းအောင်ပြောလို့ဆရာတော်အမိန့်ရှိတဲ့အတိုင်းပြောဖြည့်ပြီးပြတ်တာပဲမွေးပြီးသေးတာပဲဒါဖြင့်ကိုယ်သိကိုမြင်အောင်စူးစားတာတခြားလားဝိပဿနာအလုပ်လားဝိပဿနာပြင်းကြကြပြောတော့ဝိပဿနာဆိုတာရှုရမှာလားကိုယ်သိကိုမြင်အောင်ကြည့်ရမှာလားဆရာတော်ဟောသွားလို့ခြေအခမ်းပြောတာနော်ဘုန်းကြီးတို့ညာနဲ့ပြောနိုင်တယ်လို့မယူနဲ့ဟုတ်လားကိုယ်သိကိုမြင်မှအသိလွတ်တဲ့နိဗ္ဗာန်ကြိုက်မှာပေါ့အသိမမြင်တဲ့ဘုရားအသိလွတ်ခြင်းတယ်လို့ပြောလို့ဘယ်နဲ့လုံးမလဲအနာပေါက်တာမှမသိပါနဲ့အနာပြောက်ခြင်းတဲ့စိတ်ပေါ်ပါမလားအသိဆိုတာကမှသေနာလို့ဆိုထားပေါ့ဗျာဝနာနာနာသေနာလေကဲဒီတော့ဝိပဿနာတခြားလားကိုယ်သိကိုမြင်တာလားအဲကိုယ်သိကိုမြင်တာဝိပဿနာညာအသိမြင်မှဟောကာမတုခဏိကလံပြောနေတာလားဩမသိလို့ပြောတာအတ္တကိလမထာလံရောက်ပြီးတော့ဟုတ်လားအပေလေးပါးရောက်သွားတဲ့ပုဂ္ဂိုလ်တွေလဲဒီကွတော့ပြောလို့အဲမထူပါဘူးကွာဆိုသူကဥစ္စေတလမ်းပဲသွားတဲ့ပုဂ္ဂိုလ်ကာမတုခဏိကလံသတ္တရပဲသွားတဲ့လားဒီနလန်းလွတ်ပြီးတော့မြစ္စည်းမပရိပရာမက္ကန်လန်းတက်မယ်ပုဂ္ဂိုလ်ကဝိပဿနာအလုပ်လုံးမှမြစ္စည်းမပရိပရာမက္ကန်လန်းတက်မယ်ဗျာကိုကတော့ဒီဘုံမကသင်္ခါရတရားတွေအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးပါးအမှန်ကန်မြင်ပြီးအရတ္တဖို့တိုင်အောင်သူကယေရှုတူယေရှုပြုမလောက်စွမ်းရည်ထက်တယ်ဒါကြောင့်ဝိပဿနာသမာဓိတွေဖြစ်ပြတစ်ချက်မြင်တာတောင်မှအသက်တရားနေရတယ်ဒီတစ်ချိန်ကမြတ်တယ်ကွာယောသဝတ္တတတံဇေဝံအပတံတော်ဥရိယဗျာဧကဟံဇီဝတံတေယောပတ္တတော်ဥရိယဗျာလို့ဓမ္မပဒပါဠိတော်မှာမလာဘူးလားဟောနန္ဒာလေးတချူတချိုက်ပေါ့ဗျာလက်မှာလိမ့်ထားတဲ့နန္ဒာလေးနှာခေါင်းကဖြတ်သွားလို့တချူတချိုက်ကလေးအေးဒီဖြစ်ပြက်ကိုအမှန်ကန်မြင်လိုက်တဲ့ဥစ္စာအတ္တတရားနေရတယ်ဒီတစ်ချိန်ကမြတ်တယ်ဆိုတော့ဒီဖြစ်ပြက်မြင်တာခမများလို့အဝိဇ္ဇာမချုပ်ဘူးလားဟောအဝိဇ္ဇာဥဒ္ဓမာလေးဖြစ်တာဘူးလားဖြစ်ပြီးပြတဲ့တရားဘရုညသာယာကြီးဖြစ်ရင်ပြမှာပဲဆိုတာသိနေရင်သာယာမှုဒီကရိယာယော့သွားလူချင်းမှုတဏ္ဍာယော့သွားဟိုဖြစ်ပြညာနဲ့ရှင်းသွားတဲ့ပုံကိုယ်ကြီးကတော့ဒီကန္နာကြီးဆုံးခံကြရတာကိုပဲကွာလွန်လွန်းတော့ကွာအသိလွတ်တဲ့နေရာမြင်ပြီးသိရတဲ့တရားကြီးသူပူလာပူဇော်နေရတာသူတို့စိတ်ထဲမကြည်တာဟုတ်ဝိပဿနာဉာဏ်တကယ်မရင်သေးလို့နော်ရင့်လာရင်ဘယ်အယုံကြည့်ဖြစ်ပြီးပြက်တာမြင်ဘယ်နေရာများသာယာရာရှိဒီမွေးပြီးစီမှာပဲဗျာသူခင်ဗျားတို့ဟောတာလူကြီးရောက်လာလဲဇာတိရတယ်အခုဇရာထဲမှာနောက်တွေ့ရမယ်ဇာတိမရဏခင်ဗျားတို့ရှောင်းလို့ရော့မလားအခုဆူတောင်းပြင်းမယ်ဆိုတာကြောက်နေအေးရဗျာကရောက်အောင်မှာနဲ့သိရမှာကြတော့အခုခင်ဗျားတို့ကြောက်လာလူဖြစ်ရပါလို့ရှင်ရောက်တဲ့နေရာရောက်ရောက်ချင်းသေဘောဝင်ရပါလို့ထဲ့ဆူတော့ဆရာတော်အမိန့်ရှိတာနတ်ဖြစ်ရပါလို့ရှင်ဖြစ်ချင်းဖြစ်မှာရောက်ရမယ့်ဌာနမှာဟမ်ဥဝဲနာဝဲသေဝဲတို့ပြီးသေရပါလို့ပါပြီးသားဗျာမတောင်းလဲခန္ဓာရရင်သူလမ်းစဉ်တိုင်းသူသွားမှာဘလူသားလို့ရမှာမရပါဘူးဘုရားကိုတော်မြတ်ကြီးကိုယ်တိုင်သူဇာတိရတဲ့အတွက်ဇရာနဲ့မကြုံရဘူးလားနောက်ဆုံးဗျာတိတခါတော့ဝဲတော်လာတော့ရှင်မြောင်၅စီအဆောင်းနိုင်တဲ့ပုဂ္ဂိုလ်ကြီးကဟာညီတော်အနန္ဒတွဲပါအောင်ဟာတခါလေးကိုကိုယ့်ကိုယ်ကိုမဆောင်နိုင်တော့စဉ်းစားတိရပြာကရောက်ပြီဆိုတော့ကိုယ့်ကိုယ်ဘုပ္ပတိပဲတောင်းလှိမ့်လို့ရမလွယ်ဘူးနောက်တွေ့မှုတဲ့ပုဂ္ဂိုလ်တွေပါပါတယ်
ဘုထုံများတို့မှခနိုင်လာဓာတိပိဘာသစ္စာမရဏပိအဲဒါကြီးကိုယ်အသိကိုမြင်နေဆိုတော့တခြားလားဒုက္ခသစ္စာကိုကမြင်လာတာဒုက္ခသစ္စာမြင်တော့ gain ဒီခန္ဓာပေါ်မှာตายရတဲ့တဏှာလာခွင့်ရလေဟောတဏှာညောတော့နိဗ္ဗာန်ဒါဝိပဿနာမဲ့နေရတဲ့နိဗ္ဗာန်ဒီတဏှာဥပါဒံကံချုပ်တော့ဒီဘက်ကဇာတိပေါ်လေးလားခန္ဓာညောတော့နိဗ္ဗာန်ဒါဝိပဿနာမဲ့ကခန္ဓာနိဗ္ဗာန်ရတယ်ဆိုတာအဲ့ဒါပြောတာဒေရှားစဉ်းစားဒါပရိစ္ဆသဘုပ္ပါနဲ့အကွက်ကြပြမှရှင်းတာဒါခင်ဗျားတို့ခန္ဓာကနှစ်အကွက်ထဲမှာဟုတ်လားစိတ်တွေရောရုပ်တွေရောနာမ်တွေရောသာသဝေနာရောမရှိဘူးလားဒီတည်းကတခုခုကိုခင်ဗျားတို့ကအေးကိုမွေးပြီးကိုသေးတာမြင်လိုက်ရင်ခင်ဗျားတို့ဝဲနေမှာတဏှာပေါ်မှာလားဉာဏ်ပေါ်မှာလားဟောသမာဓိဋ္ဌိဝိပဿနာသမာဓိဋ္ဌိပေါ်တယ်ဝိပဿနာသမာဓိဋ္ဌိပေါ်တဲ့ခိုက်မှာဒီတဏှာလာပြီးမှချုပ်ရတာလားမလာဘဲနဲ့ချုပ်ရတာဟောအနုပါဒနိရောဓမလာဘဲနဲ့ကိုချုပ်ရတာဒါကြောင့်တဏှာနိရောဓနိဗ္ဗာန်ဒါသံယုတ်ပါဠိတော်ကြာတဏှာချုပ်ဥပါဒံကံချုပ်တော့ဒီဘက်ကဇာတိရောမသိဘူးလားအဲခန္ဓာသိနေပါအဲကြောင့်ဝိပဿနာမဲ့တေချာအသေးကိုအရှင်းနဲ့ကြည့်တာဟဲ့ဝိပဿနာကွာဆရာတော်ပိတ်ပေါ်လွန်ဟောသွားတာဘောင်းဆိုဒီသမထာနာတွင်တမာလေးကြီးသူကပိုင်ပိုင်နေနေရထားတဲ့ပုဂ္ဂိုလ်ဆိုတော့ဘုန်းကြီးတို့တရားဓမ္မကြီးအာဉာဏ်စဉ်ဆိုတာဒါရှင်သာရိပုတ္တရာတပါးရတာတန်တဲ့ပုဂ္ဂိုလ်ဟာဟောဖရာကသူတည်မာလို့ကြတော့ဒီဘက်ကဝိပဿနာဉာဏ်လို့နောက်ပိုင်းကမဉာဏ်ပေါ်လိမ့်မယ်။ဉာဏ်နဲ့ဟောသွားတာ။ဇာတကုသုတိမကသူတို့ဒိဋ္ဌိတွေကဖျားပွန့်လာတော့ကိုယ်စိတ်ညီလို့ဖြစ်လာတာ။ဘောနေမင်းကြီးထွက်လာတော့သူတို့မှလတ်လာပါတော့အကုန်လုံးရှားပါလာတော့ဒိဋ္ဌိတွေစီးဝှေ့ဖွင့်ပြီးတို့တဲ့ကဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဂေါရမကြီးကတရားခွန်းလူရင်းရောသုတိမကဒိဋ္ဌိကမှနာမည်ကြီးအလွန်ဉာဏ်ထက်တဲ့ပုဂ္ဂိုလ်ဘေးရင်ဒီရင်ဘက်မှာတော်တော်ကျွမ်းကျင်တယ်အဲ့ဒါနဲ့သူ့ရွေးတော့သူကကျွေးတယ်ရှင်သာရိပုတ္တရာကြီးကသူကလည်းပညာရဣန္ဒြေဘယ်သူစီသွားသွားနောက်ဆုံးကျတော့ညီတော်အာနန္ဒာဘုရားနဲ့အရင်းကြီးဆုံးညီတော်အာနန္ဒာစီသွားမှာပဲဆိုညီတော်အာနန္ဒာကလည်းသူ့ကြောင့်သိပြီးသားဟိုဒိဋ္ဌိကမှာနာမည်ကြီးကိုသူကဒုတိယကောင်းဆောင်ပဲအဲ့ဒီတော့ဟမ်ကာနာဝင်လာတဲ့ဆုံးတော့ဒီပုဂ္ဂိုလ်တော့သူကလက်မခံဝင်တော့ဘုရားကြီးခေါ်သွားဘုရားကြီးခေါ်သွားတော့ဘုရားကကြည့်တယ်ငါကြည်ညိုလို့ဒီသာနာဝနာလားဆိုလားမဟုတ်ဘူးငါတကြီးသံဃာကြီးကြည်ညိုလို့ဝနာလားမဟုတ်ဘူးဘုရားကတော့ဝန်တော်ပြောလို့ဣန္ဒြိယဘရောပိယတိညာနုသဗ္ဗိဇာညာနုကြီးရတာကြည့်တော့သူလာတဲ့ရည်ရချက်ကိုကျူးလိုက်တော့ဟောတရားခွင့်ဘူးလားသို့တော့တရားခွင့်ရင်သူကယဟန္တာဖြစ်မလဲသူဒီမှာဘာအောင်တရားခွင့်ရင်အဲ့လိုဒီညာတော့ပါရင်ကိုသိဟုတ်နေတာညာတာမဖြစ်တော့သောတာပန်ဖြစ်ပြီးပြန်ကျုပ်ကကျေနပ်ပါလေညာညာခိုးညာညာသခိုးအဲ့ဒါဘယ်နဲ့တုန်းဆိုတော့ तू ကဘုရားကသူ့ဒီမှာယဟန်ခံပေးလိုက်ဟိဟာ तू ကတော့အောင်ပြီဘောသူ့ကြာအတူဝင်ခိုးရမှာဘူးအဲ့တော့အောင်ပြီဆိုပြီးယဟန်ခံပေးလိုက်တော့ तू ကဘုရားစီအဝင်ထွက်အစ်စ်မပေးဘူးဘလူဝင်တယ်ဘလူထွက်တယ်ဖခင်ကပါပြောတယ်အဲပါလျှောက်တယ်အလစ်ကုန်မပြီးဘူးတခိုးဆိုတော့ချောင်းနေတာပေါ့ဗျာနောက်ဆုံးဝါကျွတ်တော့တော့ယဟန္တာကြီးကယဟန္တာကညံကြွတ်လာပြီးတော့သူတို့ရတဲ့တရားနဲ့ပေါ့လေသိနာဇာတိဝုဒိတံဇမစရိယံကတံကရဏိယံသစ္စာနဲ့16ချက်ကျင့်ဝေကိစ္စလဲပြီးပါပြီနောက်တစ်ခါလဲပြိဿရိမနေတော့ပါဘူးလို့ဖခင်လျှောက်တော့ယဟန္တာဖြစ်ပြီးလို့လျှောက်တာဘုရားသာဓုခေါ်တယ်အော်နောက်ဒုက္ခဝဲအဲဒုက္ခဝဲကကျွတ်သွားကြပြီဆိုအလုံးဝဲမြောက်ပြီသာဓုခေါ်တော့ဘုရားနောက်ကနေပြီးတော့သေချာနာတော့ဘုရားသိဝဲမြောက်ဝဲသာသာဓုခေါ်တော့ဒါဒါပြင်းရင်အကြဆုံးတရားပဲဆိုအဲ့ဒီရဟန်းနေသွားတဲ့နောက်လိုက်ပြီးတော့ကိုတော်တို့ဘုရားရှိမှနောင်တပံပရိသေမျိုးရဟန္တာဖြစ်ပြီလို့ပြောခဲ့တယ်ကောင်းငင်ပြန်နေရလားအမြေရှိုးနေရလားသူတပားစိတ်သိရလားသူကသမထလန်းစဉ်နေမင်းဟောဒုက္ခဝိပဿနာသင်ချောက်အဲ့တော့ဒုက္ခသင်ချောက်ပုပ္ပေခောသုတိမဓမ္မတိတိညာနာပစ္ဆာနိဗ္ဗာန်ဉာဏ်နာသူရှေ့ပိုင်းကဝိပဿနာဉာဏ်နောက်ပိုင်းကမဲ့ဉာဏ်နဲ့တို့ကိစ္စပြီးခဲ့တာပဲသူနားမလဲ
နားမလည်လဲသူတို့ကဆက်မပြောတော့ဘူးရဟနာကြီးသူတို့ရှင်းလို့မရတော့ဘူးဆိုတာသိတယ်မပြောအဲ့ဒါနဲ့မကြည်နတ်တော့ဘုရားစီသွားတာဘုရားကသိတယ်လာပြီဆိုတာသိတော့သူကအရှင်ဘုရားစီရှောက်သွားတဲ့ပုံကိုယ်လေးတပြည့်တော်မီးတယ်ကောင်းငင်ပြန်နိုင်လားညီချိုးနိုင်လားသူတို့ဘာစိတ်သေးလားဆိုတော့မသိဘူးပြောတယ်သူတို့ကလည်းသူတို့ကိုယ်သူတို့ရဟနာဖြစ်ပြီပြောတယ်ဆိုတော့ဩခက်လိုက်တာကိုယ်ကဆက်လာပင်ရတာကောင်းငင်ပြန်မီးချိုးနိုင်တာကိုဟုတ်လားအပင်မီးရတာကိုဆက်လာပင်ရရဟနာကြီးလေကြာဟောဒုက္ခဝိပါဒနာဝိပါဒနာတက်တဲ့နဲ့မြေလျှောက်မြေဘဝတထွန်းတက်နိုင်တော့လူတို့ကိလေသာတော့ကုန်ခံမိတာအဲ့ဒါနဲ့ဘုရားကလည်းပုပ္ပိခောသုတိမဓမ္မတိတိညာနာပိဿနိဗ္ဗာန်ဉာဏ်နာခြေဘက်ကဝိပါဒနာဉာဏ်လို့ခေါ်နောက်ဘက်ကမဲ့ဉာဏ်ပေါ်လိုက်တယ်သူကမရှင်းဘူးမရှင်းတော့ဘုရားထားရှောင်းတော့ဘုရားကဝိပါဒနာလို့ပြောတာပေါ့ဒီဝိပါဒနာလို့ဆိုတာတခြားမဟုတ်ဘူးကွာကိုယ်ခန္ဓာရဲ့တရားကိုကိုညာနဲ့ဆုံးပြနိုင်အောင်ကျူးစာဟုတ်လားကိုယ်ခန္ဓာခန္ဓာစိတ်သိရင်မနည်းကဘုန်းကြီးတို့ပြောခဲ့တယ်သစ္စာညာမရဘူးလားဒီခန္ဓာပြောတဲ့ကိစ္စဖြစ်ချင်းပြက်ချင်းကိစ္စခင်ဗျားတို့စိတ်ကုခြင်းရရလားစိတ်ကုလို့ပျောက်ကြလားမြင်စိတ်ကလေးဖြစ်ပြီးပြက်တာကြားစိတ်ကလေးဖြစ်ပြီးပြက်တာကိုယ်ဝမှာယန္နာကောင်းစိတ်ကလေးဖြစ်ပြီးပြက်တာစိတ်ကုခြင်းရလားဖြစ်ပြက်ဒါချက်ကနိဗ္ဗာန်အင်္ဂုတ္တပါဠိတော်နိဗ္ဗေဒိကပရိယာသုံးမှာဘေးသစ္စာမြင်တယ်ဆိုတာဒီအမြင်မျိုးမြင်မှအမှန်กว่าတော့လားညောင်းနေတယ်ဆန့်လိုက်တယ်ဒါပါကဒုက္ခသစ္စာမမြင်နိုင်ဘူးဟာဟိုပင်မဆင်းရဲနေတခါနေဘူးတော့မှစာရိတ်ထမ်းပြီးချွေးသီးသီးကြာနေတဲ့ပုံကိုယ်ဒါတွေကပါကလဒုက္ခတွေတကယ်ကိုယ်တော့ကိုယ်ခန္ဓာထဲမှာအခုမွေးပြီးအခုသေတာမြင်ရတာအချိန်မဆိုင်ဘူးနော်ကြားတယ်ဆိုပြီးကြိုက်ကြားတယ်ဒီကဘုဒ္ဓလို့ရွတ်တော့မကြားဘူးလားဘုဒ္ဓလိုရွတ်တာကြားတာကနားကကြားပါတယ်ဗျာလို့ပြန်လျှောက်တာမနှောတော်ရဒါခဏတို့ရှင်းအောင်လျှောက်ပြောတာပါကြားတာကသောတတော်ရကြားပါတယ်ဗျာလို့ပြန်လျှောက်တာကမနှောတော်ရတပြင်းတတော်ရချုပ်ပြီးမှတတော်ရရှင်းတာပဲသစိတ်နဲ့ရှင်းတာရှင်းအောင်အဲ့တော့အသိကိုရှင်းနေကြည့်တာအဲ့ဒါဝိပဿနာပဲဆိုတော့ဘုသူစီမှမခေဘူးဗျာညာတော်တော်ကောင်းတဲ့ပုဂ္ဂိုလ်ဆိုတော့ကြည်ရင်မတတ်တဲ့သူတခါလဲဒုက္ခဆုံးမဲလေးတာနဲ့ကိုမြင်တော့တာဘုရားကသိတယ်သူဒီမှာညာနာဖြစ်ပါအဲ့ဒီသူဒီမှာမင်းကောင်းရင်ပြန်နိုင်ရလားညှိုးနိုင်ရလားအတိတ်ဘဝစိတ်သိရလားမသိပါဘူးဒီတော့မှသူဝန်ခံတော့တာတပည့်တော်လာတာတရားလိုချင်လို့လာတာမဟုတ်ပါဘူးတရားခို့ဖို့လာတာပါခုတော့ဖြင့်ဒီအပြစ်ကိုခွန့်လွတ်ပါဆိုတော့ဘုရားမင်းအပြစ်မင်းသိရင်ငါခွန့်လွတ်ပါတယ်ကွာဘုရားကတော့ဘာလို့မဆိုခွန့်လွတ်တာပါပဲအဲ့တော့သူဒီမှာကသူအပြစ်ကိုသူသိပြီးတော့သူတရားခုဖို့လာရင်တရားရတာသူခင်ဗျားတို့တရားလူကျင်သားနဲ့တရားမရဘူးဆိုရင်တော့တော့ခက်တာကိုစောင်းကတရားတကယ်လူကျင်ရတာတကယ်လူကျင်ပါဗျာ gain တကယ်လူကျင်လို့ရှိရင်ကွာ၄င်းရက်လောက်တိုးနေပါလားတိုးနေပါဘူးအရှင်ရဆက်ဩလေးဗျာမင်းငါ့အကင်လို့ပဲငါမနေ့က၃ချိန်လောက်ချလိုက်ရတာညာသာတော့တော်တော်ကိုလူသွားတာသုံးချိန်ဟောရမယ်နေရာရှိသေးတယ်နောက်ဆုံးရက်ကမလန်ပိုင်းတကြီးဒေါက်တာလေးတို့မှန်းနေနေတော့သားရှင်ပြုတာတကြီးညနေပိုင်းနောက်ဆုံးတစ်ချိန်သုံးချိန်ဟောတာဒီပတ်မှာသုံးဘွဲ့ပါတာလက်ခံပြုပါဦးတရားနဲ့ကျေးဇူးပြုပါတာညောင်ကိုကျမ်းမာရေးညီညွတ်တော့အနီးနာကဟိုတော့ကမသွားနိုင်တဲ့နေရာလေးတွေပေါ့လीအဲသူတို့ကဘယ်တော့သွားလဲတပည့်တော်လို့ရှိတော့မလာဘူးကိုတော့မကြွဘူးမမျက်နှာကြည့်ငယ်လိုက်တယ်လို့လူဘုန်းကြီးချစ်တိုက်ပုံညာအဲဘယ်မှမကြွဘဲနေရမယ်ဆိုလဲကိုယ်လည်းမဖြစ်ဟောနေကြပုံကွာလဲမဟောရင်ဒီပွားလာဟောကလုံးတော့လဲဘယ်မှန်းမဟောတော့လဲဟောချင်တယ်အဲကျမ်းမကြီးညီညွတ်တော့သွားပါမယ်လေဆိုပြီးတဏှာပြည့်တယ်ဆိုတဏှာဟာတပည့်တော်လို့လည်းပြောဦးမှာအေးရမယ်တရေကျဆိုတလာလုံးပဲအလဇန်တရနေရနေခွန်နေရနေဟောဥယျာဉ်ကြီးဒီမှာရှေ့ရနေညဝင်ကိုရနေရနေပြီးတော့လာပြီးတော့၃ရက်၄ရက်နေခန္ဓာဝင်ကြ၅ရက်၆ရက်နေပြီးခွန်နေရနေဇုံရှေ့ရနေရနေလာခွန်နေဖြစ်ဒါကြတဲ့သတင်းကြော်လာကိုင်းသတင်းလည်းကြွရောငါလည်းကြွရောပေါ့ကွာဆိုလုံးလိုက်တော့တာပဲအေးရမကြွဘူးရခဲ့နေရပွဲပေါင်းလည်းများစွာဟောခဲ့ပြီဟုတ်ဟောခဲ့တဲ့ပွဲပေါင်းကို၁၂,၀၀၀ကျော်သွားပြီ
ဘုရားတကူမကြွလို့ခဲ့တယ်။ခင်ဗျားတို့ယေရှုစားမယ်မိဟောင်းပါအောင်ညာရှိနေတော့ဆက်ပါအောင်မယ်လေ။ဒါတော့ဝိပဿနာသမာဓိတည်းဟာဒါလူတိုင်းရတာမဟုတ်ဘူးနော်။ဒီဝိပဿနာသမာဓိတည်းရတဲ့ဘုရားတိဟိ။ဝိပဿနာမဟုတ်လားသမာဓိတည်းမရလို့ဖြစ်ဖြစ်မမြင်လဲမလျှော့နဲ့။အရှုံးတော့မရှိဘူး။ဒီဘဝမမြင်ဒုတိယဘဝဧကံမြင်ရမယ်။ဒီတော့မှဥက္ကဋ္ဌဩမကရှိသေးတာဥက္ကဋ္ဌကြမှာထက်လာတာဒီခါလဲဒီဆိုရင်ဒီဘဝဘလောက်ပဲအာထုအာထုဒုတိယဘဝမှာတည့်ဖြစ်ပြီးတော့သူချွတ်တောင်းဝင်မယ်ဒါခံရလို့ဖြစ်ပြင်းမြင်မိုးကုန်ဆရာတော်ဘုရားကြီးကဆုံးပြတာเนาะဘုန်းကြီးကတဆင့်ပြောတာဒါမင်းတိဟိတ်မှမြင်တာกว่าခန္ဓာလေးကဖြစ်တာနဲ့ပြက်တာကြည့်မယ်ဟုတ်ရင်းကိုမမြင်ဘူးဘယ်လိုပြောပြောမမြင်ဘူးလေချောင်းတာကွဲမယ်ပူဇာနဲ့ချပြောတာကိုမမြင်ဘူးတချို့သိတ်သနာကြာကောင်းတာတရားသိတ်လဝါနာပါထိုင်ရင်လဲနှစ်နာရီလောက်ထိထိုင်တယ်သို့သောပရိသတ်ရိအကျိုးပေးတာကတားတာတားထားတဲ့ကိစ္စတွေကသူတို့ကဟောလာကောတော့ပြောလို့ပရိသတ်ရိတွေကအလာတဲ့ပုံကိုယ်တွေပါလေကသူတို့ကံကတားမြင်ပြီးသားဟုတ်ဗျာငင်ကချုံရလာတာလေလေဟိုပြင်းပြရောက်မှပြက်စီးတာကိုမဆိုးလို့ပရိက္ခဏတွေတွေကတခါတည်းတချို့ချုံရလာတဲ့ပုံကိုလေဘုန်းကြီးတို့ရန်ကုန်မှတွေ့ရတယ်။အာကျူးစားလိုက်တာလေလွန်လို့ဒီကျင်လို့လျှောက်တယ်။ဘဇက်ကပြောတာမပြီးတော့လက်ရင်းနဲ့ရေးလျှောက်တယ်။ဒီတော့ကူကတော့ဒီဘုန်းကတော့ဘယ်လိုပဲကျူးစားပြီးမှသူ့ပရိက္ခဏအကျိုးရတာထားတော့ဂိုင်းယုံ난ကိုပိုင်ပိုင်နိုင်နိုင်သိအောင်မပြောဘူးလို့ဖြစ်ပြတော့မင်းစောင့်ကြည့်ဖို့ကွာမြင်ပါလိမ့်မယ်ဒီလိုပဲသူချော့ရတာပေါ့ဒါဘလောက်ပဲရှိနေခရီးကခရီးကပြည့်တန်ခါရအိစားလေဘယ်အချိန်မဖြစ်တဲ့မပြတ်တဲ့ချိန်ရလို့ရှိရလားခန္ဓာတော့ဖြစ်ပြမယ်ဗျကျုပ်တို့ကဉာဏ်ကသူ့ပဲအလှဲ့နေလို့တော့ကောင်းအေးကိုယ်တော့သရဝရိယသတိသမารိပညာအိန္ဒြိမမြင်လည်းမမြင်ဘူးတော့ကရလွန်ရင်ခင်ဗျားတို့ဒါနာမြောင်းပြီးပိဋိတွေကြီးလာနေတာ။ပညာလွန်ရင်မယ်ကိုယ့်ဟာကိုယ်တခါတည်းတွေးလုံးနေတော့ကောက်ချစ်တဲ့သဘောပဲရောက်သွားတယ်။ဝရိယလွန်ရင်လည်းဥဒိစ္စဖြစ်ပြီးဟုတ်လားအရှုကံနဲ့ရှုညာနဲ့မတည့်ဘူးခုံးခုံနေ။ကျိုးကျူသိခြင်း။သမာဓိလွန်ရင်တော့ထိဏမေတ္တာဝင်ပြီးသားအိတ်တော်လာပဲ။ညာဘောလည်းပြီးတော့ကောင်းလိုက်တာဆိုဘာကောင်းလို့အိတ်လိုပြောသွားတာကောင်းတာပေါ့လို့မှ။ဟုတ်လား။တတိယတော့ဘယ်တော့မှပူတယ်လို့မရှိဘူး။ဘလောက်ထာတာသူကတော့ပူတယ်မရှိဘူး။တတိနဲ့ကြီးရတာ။တခါလေးဟုတ်လားသမာဓိအားနည်းတယ်ဆိုဝိရိယပြထမ်းပြီးလုံးလိုက်။ဒါခင်ဗျားတို့ဟုတ်လား။ဒီမလေးတံဗုဒ္ဓေတံရမယ်ဟို။တမက်ရပြီလားရှင်သာရိပုတ္တရာကြီး။ဌိနမိတ်တလွန်နေလို့ဘုရားကသွားပြီ။ဟေ့ဝိရိယနဲ့ညီအောင်ညှိပြီး။ဘာလို့ရတယ်အကျိုးလို့တာကို။ကြဘဲသားမိတွေအကျိုးကိုကြည့်ပြီးသိလဲသိနေတဲ့ပုံကိုကြီးဆိုတော့ခါတဲ့ဇေရွန်ကျောင်းတော်တဲ့ကနေပြီးတော့တခါတဲ့တကူးနဲ့တခါတဲ့ဟေးမောက်ကလာမင်းသမာဓိလွန်နေတယ်ဝိရိယညှင့်ပြီးကိုသောနာတရေသာကြတော့ကိုယ်တိုင်ကြွရတာအမရှိဘွားကသေးသေးရှင်ရှင်ထွက်ပြီးကြိုးစားပြီးအားထုတ်တာအာရတ္တဝိရိယမရတော့ငါဒီဘွားမဲ့ကြံပုံညာမရတဲ့ကြီးမရတဲ့ကငါဒီလောက်ကြိုးစားရတာမရတာပြန်ငါအကျိုးပေးကမပါလို့ပဲဆိုပြီးသူလူထွက်ဖို့စိတ်ကူးပြီအဲဒီမှာဘုရားကိုရုံးမြကြီးရတယ်ကြွသွားပြီးတော့ဒီသောနာတဖြစ်တာမင်းစောင်းတိမှုပါလိမ့်မယ်စောင်းကျိုးကတင်းလို့ရင်လည်းသာရတဲ့အံထွက်ပါမလားမထွက်ဘူးညော်လို့ရင်ရောအဲမညော်မတင်စောင်းကျိုးမြဲဆိုတာသောနာလာတဲ့ဥပမာဟောလုံးကင်းနေလို့ဦးစည်းရှင်ရှင်ထွက်အောင်အားထုတ်တာဒီဘဝကမွေးညင်းလို့ပေါက်တာပုဂ္ဂိုလ်လူစားတဲ့ဆံဟာကွန်းတော်ပြောနုတန်းရည်လေးလောင်းပြီးတော့မှနောက်ဆုံးအောင်ငန်းနီးမှနတ်တာရည်လေးလောင်းပြီးတော့အောင်ဦးမှာအဲ့ဒီကစဘာကိုတခါနတ်တာမုံနေနဲ့တခါလဲနတ်တာရည်နဲ့အင်းကြီးထဲမှာ၃နှစ်လောက်ထည့်ပြီးမှပြီးတော့မှစားတာသူ့ပေါင်ဩလာဇဘကွန်ကခုခေတ်ပေါင်တာမုံနဲ့တောင်မှုသေးတယ်လို့ဆရာတော်ကဟောသွားသေးတယ်အဲ့ဒီလောက်အတိတ်ကံကအကျိုးပညာတော်လဲရတဲ့ဒီမဲ့လဲအိန္ဒြေမမြင်ရင်လည်းမရတာဘူးဟောလားတချို့ကတော့တကယ်ကိုမရတဲ့လူမရတာလည်းရှိတယ်ဒီဖြစ်ပြနဲ့မက်နဲ့ကြိုက်ရင်ဒါခမားတို့ယရနာရှိရတာခမားတို့ဟုတ်လားစိန်သတိရွှေသတိနဲ့ဘယ်လို့မှလဲလို့မရဘူး
ဒီဖြစ်ပြည့်မြင်တဲ့ပုဂ္ဂိုလ်ဟာခမလို့ပြစ္ဆုတ်ပံလဲအန္တရာယ်ကင်းတယ်ဗျာသံတရားလဲအပယ်လေးကလေးပါးပြည့်လွတ်ပြီပြစ္ဆုတ်ပံအန္တရာယ်ကင်းတယ်ဆိုတာဖြစ်ပြည့်မြင်တယ်ဆိုတာတစ်ချိန်နဲ့မြင်တာလားခုနှစ်ချိန်မြင်တာလားဇော9ချိန်ညာပထမဇောကဒိဋ္ဌဓမ္မဝရဏိယကံဆိုတော့သူကပြစ္ဆုတ်ပံယန္တိမန္တိအန္တရာယ်တွေသူကာကွယ်ပြီးဒါနကုသိုလ်တွေလည်းမြတ်တယ်သီလကုသိုလ်တွေလည်းမြတ်တယ်သမထကုသိုလ်တွေလည်းအမျက်ဆုံးသာနာ့ဘဝကုသိုလ်။ဒါကြောင့်ဘုန်းကြီးကဟေးဖြစ်ပြတော့မြောင်ကျူးစားစားမှာဖြစ်ပြမြင်ပုံနဲ့နီးပြုံးပြုံးနဲ့ဓွာရနဲ့ပြောတာ။ရှင်းတော့တော့ဟေးဖြစ်ပြမဲ့ဒီလိုပဲပြောတော့ကုသိုလ်မဟုတ်ဓွာရနဲ့ခိုင်းပြောတာ။ပူရှင်းအောင်ကံဓွာရကနာတယ်။နာတာပဲသူကနာတာ။သိတာကမနှောဓွာရ။သိလို့ပြင်ရောက်လာနာလို့မဟုတ်လို့ပြင်ရင်လည်းပြောင်းရင်လည်းဆိုတာကမနှောဓွာရကလာတာ။ဟုတ်ကဲ့တော့ရာဒုက္ခဘောနေဟောဒီကနှက်တဲ့တဏမလာဘူးလားလာမနှောတော့ရာအဲဓွာရနဲ့ပြောမှရှင်းတယ်ဘောင်းဆိုတော့ကျွတ်တော့ဒစိမ့်နဲ့ရှင်းတယ်ဆိုတော့ဟုတ်လားကြားစိတ်နဲ့ရှင်းတယ်ကြံတဲ့စိတ်တွေမပေါ်နိုင်ဘူးအဲကြားစိတ်ကိုခင်ဗျားတို့ဝိပါဏရှိမှာအာတခန္ဓာပေါ်တာပဲလို့သိတဲ့ရှင်ကြတာဒီကြားစိတ်ရှိသေးလားလုံးလုံးမရှိတာမရှိတာလားရှိရာကမရှိတာအရှိရာကမရှိတာဒီနေရာမွေးပြီဒီနေရာသိသွားတာဩကိုယ်စီကိုမြင်နေဆိုတာအေးလားကိုစမ်းကြံကြည့်နေတာသွားပြီးမကြည့်နဲ့တဲ့မျက်လုံးမြင်သိမှုခဏိကမရဏကြည့်ရမှာအဲဒီတော့ဝိပဿနာမဲ့ကဇောခုနှစ်ချိန်ဘုရားတို့ပြေဆုံးပါမှာယံဒီမန္ဒီအန္တရာယ်ဘေးဒီသူကာကွယ်ပြီးမြန်တရားနဲ့သူကအပယ်လေးပါလွတ်အောင်လုပ်မှာဘလောက်ကျေးဇူးများလဲဝိပဿနာသမာဓိကြီးဒါကသလုံးကလည်းပြောပါလေလွယ်ကောမှာအာထုံနေပုဂ္ဂိုလ်ကအဲဒီတို့လော့ပိတာကနေခွင့်ရတာအာထုတ်တာခွန်ကြီးရထဲပါဒီလို100တောင်မဟုတ်ခွန်ကြီးရစခန်းသူကခါတဲ့အချိန်ကြီးကိုသူကရာနာချိန်နာတယ်အကျွေးတဲ့မိုးတဲ့အချိန်သွားဆန်တယ်ကြံတဲ့အချိန်သူကသစ်ပင်အောင်မှာဖြာလေးနဲ့ခင်းပြီးရာသီဥတုကလည်းမျှတယ်ဟိုကအပူကလည်းသိမ့်မလွန်ကဲဘူးအေးတာလည်းသိမ့်မလွန်ကဲဘူးညပြတ်ကြမှာလားအေးတာအဲဒီတော့အဲဒီမှာမဲ့သူကစင်စားလိုက်ခိုင်လိုက်ရက်လိုက်နောက်သူမရှင်းတာချင်းဘုန်းကြီးစီလာကြောက်လိုက်ဘုန်းကြီးကလည်းတူတူနဲ့ပဲကံမင်းချူတာဒီလိုဆောင်ကြည့်ဒီလိုလို့သူပြန်ပြောလိုက်သူနောက်ဆုံးကြတော့ဖြစ်ပြမှန်မှန်ကန်ကန်မြင်သွားမြင်လာရင်ခင်ဗျားတို့ဖြစ်ပြမြင်လေးဉာဏ်ကြီးလေးလေးဖြစ်ပြစိတ်စိတ်လာတာဗျာဘာလို့ငကောအစိတ်ကိုဘုရားကိုယ်တော်မြတ်ကြီးတပည့်တော်ဉာဏ်ရပြီးမှမြင်တဲ့အမြင်ကအေးမျက်စီလေးတမိတ်တွင်မှာကွာရုပ်ကဂရီ9000နာဂရီသိမ့်ဆိုတော့အကျေလားအစိမ့်လားအစိမ့်တူတူကဂုတိကွာကြမြင်တာကဒါကျုပ်တို့ကိလေသာကနှောနေတယ်ကိလေသာကဟုတ်လားဝေးသွားလို့မဲကျင်လာတာတကယ်တမ်းမြင်ပြီးဆိုရင်စိတ်စိတ်မြင်လာရင်မကြောက်ဘူးဟာဒါညာကြည့်လို့မြင်တာဆိုညာကိုလှည့်အားကိုခန္ဓာနဲ့ပြန်အားကိုမချနိုင်တော့ခန္ဓာရဲ့အာကုရှာရင်ခင်ဗျားတို့ဒိဋ္ဌိဝင်လာခန္ဓာရဲ့ကဘယ်အာကုရှာမှမရှိတာကြီးအာကုရတာမရှိတာကိုရှိတယ်ထင်ပြီးရှားတယ်ကွာသတ္တရာကဝင်လာတာစေသနာနှစ်ပေါင်း50ဗျာစေသကြီးဖြစ်ဖြစ်မြင်သားတယ်ကိုပဲသူ့မှာသင်္ခါရချုပ်တဲ့နိဗ္ဗာန်ဥပရိချုပ်တဲ့နိဗ္ဗာန်ခန္ဓာသိမ့်တဲ့နိဗ္ဗာန်မမြင်တာတခြားကြောင့်လားဒိဋ္ဌိကကန့်ကွက်ထားတယ်ဘယ်ညီတော်အာနန္ဒစီကတော့ဝိပဿနာရှုနည်းသင်တာလားဒိဋ္ဌိရှုနည်းသင်ပေးတာဒါကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးထူးထူးထွန်းထွန်းမောလာကမှဟဲ့ဥပဒနာနောက်ထားกว่าဒိဋ္ဌိရင်ဖြိုးဆိုတော့ခင်ဗျားတို့ဒီပရိစ္ဆသမုပ္ပါကိုအကြောင်းကျိုးဆက်ပုံနေရှင်းတော့သူအကြောင်းကြောင့်သူကျိုးဖြစ်တာကြီးပဲသူအကြောင်းကျင့်ပြီးသူကျိုးဖြစ်တာရှိရလားအကြောင်းကလည်းပုဂ္ဂိုလ်လားဓမ္မလားအကျိုးကလည်းပေါ်လာတာပုဂ္ဂိုလ်လားဓမ္မလားဒါဖြင့်အကြောင်းကျိုးဓမ္မဆက်လဲတာခန္ဓာဆက်ပဲပရိစ္ဆသမုပ္ပါသူအကြောင်းဓမ္မပေါ်မှာသူရှင်းရင်ရန်တရားဝစီကိစ္စလေးလေသူကယေရှုကြည့်လို့ပေါ်လာတဲ့အကျိုးဓမ္မတွေမှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့ဘောဆုံးပြနိုင်ရင်တက္ကာလေးကြီးမပြုတ်ဘူးလားအကြောင်းချုပ်ရင်အကျိုးချုပ်မှာပဲဆိုတော့ခိုင်မြဲတယ်ဆိုတော့သတ္တရဒိဋ္ဌိရှိသေးလားဟောအကြောင်းဖြစ်ရင်အကျိုးဖြစ်မှာပဲဆိုတော့ဂိုင်းပြတ်သွားတယ်ဆိုတော့ဥစ္စေတအယူရောယူလို့ရသေးလားဟေးဒါကြောင့်ဘုန်းကြီးတို့တက္ကာဓမ္မတွေဘယ်မလူခင်မတန်းခင်ဒါကြောင့်ဒိဋ္ဌိအကြီးကြီးဖြုတ်နေရတယ်ဒီဒိဋ္ဌိရောလာလို့ရှင်ကာမတုခံလိကလမ်းပဲပါသွားမှာကိုပြုတာကိုစမ်းမြင်နေဆိုတာလေခင်ဗျားတို့ကမတောင်းတာလေဓမ္မကဓမ္မဘောဆောင်းမှာပါသူเจ้าတို့သူကျိုးကပေါ်ออกมาပေါ်ဟုတ်တယ်မဟုတ်လားအဲ့ဒီတော့
ဒီဝိပဿနာမဲ့တကယ်ပြည့်စုံတော့ဒီလောဘိတပုဂ္ဂိုလ်ဟာသူ့တရားနာတယ်ဆရာတော်ကိုယ်လည်းယူသွင်းသွားတယ်ဘုန်းကြီးဟောတဲ့ကိုယ်တွေလည်းသွင်းသွားတယ်သွင်းသွားပြီးတော့သူကဟိုမှာတရားဘက်ကပြန်နေရဒီတိတ်ကိုယ်တွေပဲနာပြီးသူနှလုံးသွင်းပြီးအားထုတ်နေတာတနည်းကြတော့သူကညသူကဟို၃ချိန်ရှင်းရတာဟို၂၄နာရီလဲရတော့3ရှစ်ကိုအဲ့ဒီမှာသူကအဲကောတော့10နာရီလောက်မှာသူ့အလှည့်ကြတဲ့အချိန်လာပြီးတော့ကားခေါ်တော့တိတ်ကိုယ်လေးပိတ်ပြီးတော့နာထားတဲ့တိတ်ကိုယ်လေးပိတ်ပြီးကားပေါ်တက်လိုက်ပါလိုက်သွားပြီလေသူကတရားနှလုံးသွင်းမှုကမစိတ်ဘူးဗျအဲ့ဒါနဲ့လိုက်သွားရင်အဲ့ဒီတော့သဘုံတွေကတော်တော်လေးတောင်းကြနေတော့သူကလောဘိတာလည်းဒီလိုကိုယ်ကိုယ်ပြီးဆင်းရတာဘူးဗျာတော်တော်ကိုယ်ကောက်ဆင်းရတော့အဲ့ဒါတိတ်အကွေ့တစ်ခုကြတော့အမ်ဘုတ်ထိတော့တာပဲသဘုံတွေကပြက်တာအဲ့ဒီမှာသူထိုင်တဲ့နေရာမှာကြည်ပေါက်ရှင်တယ်သူကတော့ဟိုခြုံပေါ်ရောက်နေသူကသူဘယ်လိုရောက်လို့ရောမှန်းကုန်လို့မသိဘူးသဘုံတွေကသူ့မမြင်လို့ဘောသူ့မြင်ပြစ်မှာပေါ့သူကတော့သဘုံတွေမြင်တယ်နောက်တမ်းတော့ကလိုက်လာတော့သူ့တွေ့တယ်သူထိုင်တဲ့နေရာလည်းကြည်ပေါက်ယူတယ်ခါရဘယ်လိုလွတ်တာလဲသူတော့မသိဘူးလွတ်သွားတာတော့လွတ်တာဘယ်လိုလွတ်တယ်ဆိုတာတော့ကျုပ်မသိဘူးဘာလို့လဲလူတရားအားထုတ်နေတယ်ဘယ်တရားလဲဟောမောဟုတ်ဆရာတော်ကြီးဟောတဲ့တရားဟောလိုက်ကောမှာတရားပါမှာဆရာတော်ဥဒ္ဓမသာရပြသွားအဲ့ဒါပဲအားထုတ်နေတာပဲသူတရားသူ့ဆောင်သွားတာဗျာဘယ်ကလေးရှင်ကမှလာလို့တာမဟုတ်ဘူးသူတရားကိုတရားကိုတရားစောင့်နေဆိုတဲ့အတိုင်းတရားကမလုံဘူးလားလုံပါအဲ့ဒါနဲ့ဘုန်းကြီးနောက်နေသွားတော့ဟာကဲတင်ရှင်တင်ပြီးအတင်းပြန်တော်တာပဲဟာမဟုတ်ဘူးသူတန်တန်ဂိမ့်တဲ့တရားသူ့ကျေးဇူးပြုတာငါမလိမ်မရစေနဲ့မင်းတို့တော်တော်အလင်ခံမြင်နေတာမင်းတို့တရားကြည့်အောင်လို့တရားကမှဆောင်းနေနိုင်မှာငါဘာမှတတ်နိုင်ဘူးတရားကြည့်နေတော့ငါပြောပြမယ်လုတ်ပေါ်ကွာအမဟုတ်ဘူးကြွားဘူးကြွားမယ်နောက်ဆုံးကတော့ပြည်နယ်ကောင်စီတွေရောပါရီရောညာရောပေါ့ဒီတော့ကောင်စီခေတ်ကိုပါတီခေတ်ဆိုတော့အတင်းပင်တော့ပါတော့တာပေါ့ဗျာဘယ်ခံနိုင်လဲကိုရောက်တော့တကားလဲလောဘိတာချက်ယုံလဲဟိုပတ်ရှင်ဒီပတ်ရှင်အမျိုးမျိုးပေါ့ဗျာနေရာအနှံ့ကိုရောက်ပြီးတော့ကြတော့ gain ပြန်냐ဆိုဆိုကြတော့သူတို့ဓမ္မယုံလေးရှိတယ် gain လာထိုင်ပြမင်းတို့၅ပါးဒီလာပြီငါပြေးပြီတော့မင်းတို့15မိနစ်လောက်ထိုင်ငါထိုင်နေနေပြောမယ်နောက်ကိုဘုရားဝတ်ပြုပြီးရင်မင်းတို့10မိနစ်ဖြစ်ဖြစ်15မိနစ်ဖြစ်ထိုင်အဲ့ဒါမင်းတို့အန္တရာယ်ကျင်းပေးရှင်းပါပဲကွာငါတော့မတတ်နိုင်ဘူးငါလိမ့်လုံးပြောဘုရားလည်းဒီတိုင်းပဲပြောတယ်တရားကကျေးဇူးပြုနိုင်တာဘုရားရဲ့တန်တာကျင့်တဲ့တရားကြောင့်ဘ ᱹ ရုသတ်လို့မှပြိဋိဌိမှာစားရတယ်ဘုရားတဆူမှမရှိဘူးစဉ်းစားအဲ့တော့ဒီဝိပဿနာမဲ့တဲ့ကျေးဇူးဟာအတော်ကျေးဇူးများတယ်ပြစ္ဆုတ်ပံမှာယန္တိမန္တိအန္တရေတိဘေးဒီသူကုန်ကားခွင်မှာဒါကကြောတရားမှာမဟုတ်ဆရာတော်ဘုရားကြီးကိုယ်တိုင်အမြင့်ရှိပါတရားကိုယ်တိုင်ယုံကြည်ပါတရားကကျေးဇူးပြုပါလေအခုခင်ဗျားတို့လူပြည်ရောက်လာတာဘယ်သူကပို့ရလဲ။တရားပို့တာ။ငါတရားနေပြီအနေတိုင်းမတက်လို့အကုသိုလ်ကံနေကြအောင်အပေးရောက်သွားတာလည်းဘယ်သူကပို့တာ။ဟိုလူပြည်နဲ့ပြည်ပြန်ရောက်တဲ့ပုံကိုယ်လေးလည်းဘာဖြစ်လို့လို့။တရားပဲ။နိဗ္ဗာန်ဆောင်ပို့လိုက်တာဘယ်သူလဲ။တရား။ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးဗောဓိပင်နဲ့ရွှေပင်မှာသဗ္ဗညတဉာဏ်ရပြီးတော့ငါဘုရားဖြစ်ပြီးတော့ကိုးကွယ်မှုသူစိတ်နေလို့မတော်ဘူး။ငါတဲ့သီလသာတဲ့ပုဂ္ဂိုလ်၊သမာဓိသာတဲ့ပုဂ္ဂိုလ်၊ပညာသာတဲ့ပုဂ္ဂိုလ်ရှိရင်ကိုးကွယ်မယ်၊စိတ်ကမယ်လို့ရှားတော့သာရမပြောနဲ့တန်းတူတာတောင်တွေ့ရလားဟောငါမှဆင်းရဲမျိုးစုံကျွတ်လို့ပြီးချမ်းသာမျိုးစုံပြီးတဲ့ဒီမဲ့ခင်တရားပဲကိုယ်ကွယ်မယ်စိတ်ကမယ်ပူဇော်မယ်သရစံမယ်လို့သုံးပြချက်ချတော့ဘုရားနဲ့စုသုံးသူတိုင်းတိုင်းပြီးတဲ့ဂံတိဓမ္မကြီးကဆင်းလာပြီဘုရားစိတ်တော်သိပြီဆင်းလာပြီအရှင်ဘုရားသုံးပြချက်အမြဲတမ်းမှန်ပါတယ်ဘုရားရှင်းတောင်တော်ဘုရားနေလဲဒီလိုပဲတွေ့ပြီဒီလိုပဲတရားကိုပဲပူဇော်သွားပါတယ်ဆိုတော့အရင်ကြုံနေခင်ဗျားတို့ဝိပဿနာမဲ့ကိုအားကိုးပါဝိမကျင်းလို့သိရလေခင်ဗျားတို့ဒိဋ္ဌိတန်းလာနဲ့မသိအောင်ဒိဋ္ဌိပြုတ်သိရင်ဒါသုတိတော့ဧကံရောက်ပါအာဝိပါကဝိဆိုတာမပြောနိုင်ဘူးဘုရားတော်မှာဝတ်တော်ဆန်တပါခံနေတာဟုတ်ဗျဟုတ်တယ်မဟုတ်လားသို့တော့တာမန်စိတ်ဆာများတော့ဒီဝိပဿနာမဲ့ကာကွယ်နိုင်တယ်နော်ဘုန်းကြီးတို့ကတော့ပြောလို့ပဲ83ခုနှစ်တည်းက93 94အထိ95အထိပြောပါတော့ကြွားတယ်ခေမနာမအန္တရာယ်တွေပြီးပြီမတွေ့ဘူးကိုရှိရရင်ဖြစ်တယ်ကိုသွားပြီးနောက်ကရင်ဖြစ်တယ်ကိုเนี่ยရင်ဆိုင်တစ်ခါမှမတွေ့ကြဘူး
อาติรุตะชู่เนี่ยจ้ะတော့ဟိုไฮပါကန်นี่မိုးလဲသွားရင် escort ပါတယ်မပါလို့မရဘူးသွားခွင့်မပြီးဘူးအဲ့ဒါ escort ကနေရှေ့ကနေသွားပြီလွတ်လောက်ပြီဆိုရင်သူကဟိုခရံတုတ်လိုက်ရင်ဒီကမောင်းသွားနောက်တစ်ခါလွတ်လောက်ပြီဆိုတဲ့နေရာကျခရံတုတ်လိုက်ရင်မောင်းသွားအဲ့ဒီလူသွားတဲ့နေရာလေးရှိတယ်တခါမှမတွေ့ဘူးနောက်မှရင်ဖြစ်တယ်ရှေ့မှရင်ဖြစ်နေတယ်အဲ့ကရှေ့မှဖြစ်နေအရှင်ဘုရားလို့ဆိုင်းအောင်ရှေ့မှဖြစ်နေတယ်ဘယ်နေရာမှာအကိုလည်းသွားရလမ်းရှင်းပြီးတာပဲအန္တရာယ်ကြီးအမျိုးမျိုးကျုံခဲ့တယ်ဒီမက်ကပဲခဲ့တာပဲဘုဓမ္မရိတ်လာကြီးကိုတိုးတက်လာတာဒီဘုန်းကြီးလုံလို့ရတာမဟုတ်ဘူးတရားဆောင်လို့ဒီဘုန်းကြီးလုံလို့ရတဲ့အထင်ကိုကိုကိုဟွာပြုဘဝမြင့်ယူယုံရှိမယ်ဒါခက်ရှင်းရှင်းပြောတာတရားကဆောင်တာဒီနေရာမှာမူမူရကမြေခွက်ပဲတောင်တာတည်းရမင်းတောကြီးမှာနဲတယ်တောတော့မဲ့ကြီးတွန်းတော့မဟုတ်ဘူးဒီဘက်ကဇီတိသုံးခုဖူးလို့မရဘူးဟိုအမြင့်ဆုံးဇီတိတစ်စုပဲဖူးရတယ်နဘူးကြုံကြီးကွဲနေတာတခက်ကဒါကောင်းကောင်းနဲ့အင်အားကောင်းကောင်းနဲ့အမျိုးသားကြီးဟိုသေးချင်းကလူ25လောက်ဓာတ်ပူစီနဲ့နှိယလာရှင်းနေပါလေနဘူးတော်တွေဖြုတ်လိုက်တော့မှအဲဇီတိတွေပေါ်လာတော့ကွက်တိကွက်ကြပေါ့ဗျာသုံးရှိတဲ့နေရာလည်းရှိမရှိတဲ့နေရာလည်းမရှိတချို့ကလည်းပဲ့တဲ့နေရာပဲ့ပုန်းတဲ့နေရာလည်းပုန်းပေါ့အဲမပြည့်နိုင်ဘူးဒီနှစ်တော့ကရင်တို့ရိတ်သားကြီးကတော့မောမှန်လို့ပြည့်စုံပြီတို့သူတော်ကောင်းကြီးတွေတည်ထားတည်ထားကြတယ်တို့လည်းတည်ရတာမဟုတ်ဘူးတို့အကျိုးပေးလို့တို့ရထားတဲ့ဇေဒီလေးစီရွှေတင်ငန်းကရအောင်ကရင်ဆိုတော့ဟိုးမန်းကGM ဖြစ်တယ်ဟိုမောင်ကျော်နိုင်လို့ဘုန်းကြီးတို့မှာမခင်သားမြင်လို့ကသူတော့မြောင်ဖျားဆုံးစုကမဟုတ်ပြီ။ဒါနဲ့ဒီအဲ့ဒီမြောင်ဖျားဆုံးစုတောင်ဘက်ကဒေါ်အိုတို့မိသားစုကမဟုတ်ပြီ။ဒါဒီဘက်ကနေစု။ကဲငါမခံမယ်။ငါမန္တလေးကတရားပူဇော်လိုက်တဲ့ဝတ္ထု။ကဲအဲ့ဒါမခံ။လုတ်ကွာအပြီးသွားပြီ။နေစုစလုံးရွှေတန်ကကပ်ပြီးသွား။မကြီးတာကြီးကတော့ကလူတွေနေဖို့ထိုင်ဖို့အကုန်လုံးပြည့်။အဲ့ဒီတည်းကဒီလရှင်နေနေဖို့ဆောင်ကဘုန်းကြီးကဘုန်းကြီးဆောင်ရမယ်သုံးနှစ်လောက်ဆောင်ဆောင်ရမယ်။ဘာလို့ခုနှစ်သိန်းရှစ်သိန်းလောက်ကုန်မယ်ဆိုတော့တနည်းထဲနဲ့မဖြစ်ဘူး။အဲနည်းနည်းစုလိုက်နည်းနည်းစုလိုက်ဒီတမယုံတော့ကစုတယ်လို့စုရမယ်။အဲ့ဒါမှန်းလေးကြတော့တရားကပဲအတော်ညွှန်ကြီးဆိုတဲ့ဒကမာကြီးကလူရှင်နေအရှင်ပြားအတွက်ကျောင်းကျောင်းတော်မဆောက်ပါနဲ့ကျောင်းကရှိပြီးသားဖြစ်နေပါပြီ။တို့တို့ဒီဒီလရှင်ဆောင်လေးကတုံးနေတယ်ဒီဓမ္မယုံထိခိုက်မှာဆိုလို့အနာပဝဉ္ဇီအကုန်လုံးသွတ်မိုးကြီးဖြစ်စေခြင်း။ဘာလို့ဝကမုထေယံကဆိုထတောက်လိုက်ရင်မနိုင်ဘူး။ဒါမျိုးပြန်ဆော့ဖို့ဆိုတာဘလောက်ဝတ္ထုရှိရှိမရတော့ဘူးခက်မှာ။ဘာလို့ပြင်းကလေးကြီးရဲ့ပြေကကပဗံမှာတစ်ထုံလုံးကြီးမှာလှုပ်တဲ့တပည့်ဥကြောတဲ့ကဒီကမျောစာနဲ့ယူရဲ့အရှင်ပြလူသမ ्या တဲ့တကြီးတော့ပို့ပေးမယ်။ဒီကမျောစာနဲ့လွယ်လွယ်ကူကူပဲပေးလိုက်တော့ဟိုကနေပြီးတော့အကောင်းဆုံးကြီးပေါက်ခေါင်းကနေပြီးတော့ဆွဲပြီးတော့ပေးတာ။ဟုတ်ရှာတော့စင်ဒီခုံးကြီးကနားမလဲဘူးကျွန့်ရှာလို့မကောင်းဘူးကျွန့်နဲ့မကိုက်ဘူးလေအလေပိုင်းကပူနေတယ်ပြင်းလို့ရှာတော့လို့ကိုကနားလဲတာမဟုတ်ဘူးလေအဲ့တော့တရားကဆောင်းတော့ဒါဆောင်းတော့80တခုနဲ့နှစ်ချင်းပြီးဆောင်းတာလား80တခုနဲ့မတန်ကြီးကတော့ဟိုကရတာလေးအုတ်ကလေးဝယ်လိုက်ထုံးကလေးဝယ်လိုက်ပေါ့ဗျာစုဆောင်းနေရတာအုံမြစ်ချပြီး3နှစ်လောက်တန်းတန်းရှိနေရတာဇာရင်ဒီဥစ္စာမိရပုဂ္ဂိုလ်ဒီထက်ပါပါတယ်ပြင်ဟုတ်လားကိုယ်တော့ကျန်းကျန်းတမန်ရုံဆိုတော့ဟိုကကြွိကြွိဒီကကြွိကြွိတယောက်ထားသွားရင်ဟမ်တယောက်တက်လာရင်လည်းကြွိကြွိဆင်းသွားရင်လည်းကြွိကြွိနဲ့အခိုင်းကြွိတယ်ကြွိနေတာဒီကကြွိပြီးစဥစ္စာမရှိအဲ့ဒါ80တခုနဲ့ကြာမှမခါနဲ့ဒီဓမ္မယုံအုပ်ပြချပြီး3နှစ်လောက်ပြည့်ထားတာအဲ့ဒါကွဲရင်လည်းကွဲပြီးစီကိုကဒါမှနောင်အဝပြုတ်မယ်လို့ဒါတော့ငရင်လှုပ်တော့နောက်ဦးငယ်လုံးတော့ကွဲတာတွေရှိတယ်ဒါတွေပြန်လုပ်နေရတယ်ဘုဓမ္မရုံစိတ်တို့ကိုရှင်းနေမှာတော့နိုင်တယ်ဒီနေ့မလုပ်နိုင်ဘူးဇက်တိုက်ဆိုတော့ဒီတိုင်တွေကအရင်တော့ကဂျပန်ရွှေအပြားတွေချတာလားအဲ့ဒါတွေခွာပြီးတော့ဒီတိုင်အပေါ်ကနေပြီးတော့ဂျပန်ရွှေပဲမှုတ်ဆင်းနေလို့တာဒါတိုင်78တိုင်တိုင်ကုသိုလ်ရှင်တွေဒီတပြားတောင်းသူတို့ကလည်းမမင်းဘုန်းကြီးတို့ကလည်းမပြောဘူးတို့တတ်နိုင်လို့တို့ကတော့မတတ်နိုင်တော့သူတို့ကလှူခဲ့တာအခုလည်းဒီလိုပဲယောဂီတွေစကားဝင်ကြည့်ဟုတ်လားဒီဥစ္စာတွေသူတို့ဆောက်ပေးတာငါကြံသူ30ရုပ်နဲ့လာခဲ့တာတို့ကအခုတတ်နိုင်တယ်ယောဂီတွေနေရာနဲ့ပုံမပြူဘူးစ
ใช่หมู่ยอมีเจ้า35จ๋าหลอกใส่อ่ะเลย35จ๋าหลอกจุยมาครับเนี่ยဟုတ်ကုသိုလ်ရှင်တွေကြွေးတာတော့သူတို့45ကျပ်တန်းလောက်ကြွေးသွားဟုတ်ရောလားခုနဥက္ကမောင်စုတော်ဆင်းဆင်းဆိုအဲ့ဒါပရိသတ်ဘင်းကကြွေးတော့တာပဲခင်ဗျားတို့ကနေဥက္ကမောင်စုတော်ဆင်းဆင်းတို့လှည့်ပဲအဲ့ဒီတရားကဆောင်းလို့အောင်းမြင်လာတာပြီးတော့ခင်ဗျားတို့သာမန်တရားတာကြည့်အောင်လို့လောကီအိစ္ဆာလောက်တော့ဗျာမပြောနဲ့လောကုတ်တရားဘဝတန်တရားတချို့ကကိလေသာအမြင့်ကြီးတွေတော့ပယ်သနိုင်တယ်ဆိုတော့တရားရဲ့ဆွမ်းရည်တတ်ပြီဘယ်တော့ထက်လဲဒါဝိပဿနာသမာဓိတိသာနာတဲ့သမာဓိတိနော်ရှင်းရောရှင်းရလားရှင်းနေပြန်နိုင်ရောက်နည်းနည်းပူသွားရင်တော့ကြအောင်စု